sí. Now, yet the same. Breathe in, breathe out, one time. Minima, 12 times. Breathe in, breathe out. Tanaima, breathe in, don't show it. Breathe out, don't show it. Korean says 720 times, everybody. The Yokalam, American, a colon. That is a good shooting light. PME told the light, breathe out. Dudia, facts, breathe in, breathe out. Second time, not allowed. Matali, dead body. Where generate? Where Richmond? Where Sherry? Jill. Dudia, chee. The Kubi Yoledoma, now we got here. Ha. Dudia, chee, that shoot 20 machinery. Erico, you, Matha, dead body. We call a dead body. This is a dead body. Body door. The chee machine. Mino body web penny penny, such a worry me even ocho ocho, the jamming, cheddar, no cool, when in a twirling, Anabana, Pia, everybody that you have, American, Calate, you, Pia, the Ribbama, Anabana, one in 20, such you, the cool, you made it, eh? Teddy, the door, that I should have made. At the door, the deep machine and a shooter. In it with the door, the delicious, we should be out of Bama Kagao, very easy. Yes, we are very easy. Everybody, Lord, we are. Oh, Bidigati Dama, Sero Ipima, Abiza Pima, Agaba, no, Barilla Duinale, Poiwa, Chida Yama, Utoi Totta Yasakan Yama, Mobau, but a little like that, when it's originally, Kauma Machinari. The Yokala, America, Myanmar, a Gununinale. You can do it, everybody can do it. Dumas Wadiamlu. I paid him on a loose yamaru, pay John, tipping on the twelve yamaru. She's a near machine. I thought you'd make an ocean machine, really. We are what I said, Lueli, Sabine Lemapia Kayum, Shogi on Lemawa Kayum, Tatel Lemasakayum, Minu Pada, Minu Pamaria Shashira. Oh, Shashi, money, a new way around it, Karunto around it, Peter wear in it, Pia Paman Bibo. Chida, Penny, I'm everywhere. Really? Ah, Anapana. One lady went out to the door, other than the door, but the tally makes them here. Oh, literally, can need it well. The Ninani, Muluwahu, the Ninani, Muluwahu, Tirawarama. This place only, no. This time, good time, no. No need to time and space, Mulu. Code of Shabu. Kala, no. Mululi. A pony with watching Whipple, the Lashing watching Whipple, Tato to Telling Water, Agara Lens and Agara Lens, ACV, Lim, Eugene, Damu, Eugene, Inam, Eugene, CY Evolution, Yay, Ninchen, he thought, pony what? Where you are, Lumuik, can it? She was, this I was a Jane, a Mayon near a point of a new book. Well, Carl, you need a Jane. Well, Bam, Michu, Carl, Michu, don't let me through Peter, Bam, Michu, Nina, no, good, Mother, Mother. Poem, the cooler mile, and I want it. Johnny, Gary, he saw it, mother. Oh, Kunimia, Pianu, Yam, Yam, Yayin, Udung and the Bone, Natong Bia. Bibi Sayani told our debut. I didn't chow to Miss Lila Gama. Tailing it, what help you imagine? A Kuni Yai, I tailing it. Ah, me, Southern Light on like it. One and I, ma'am, me get it. Baby, did you go to Sajalumia? Bizet, just here, Tizia Maya, Maya Kajara Sula. Oh, she later. Bibili, through them, she you. The Artiawa or La Bukwa will be on you, Pizawi. Soon it is a Kukulaba, Green McCoy, little dog, Murit, Modom at the Chamagonga, Pier of Conga, came with the Chanel. Omo Pamoli, Megan, lady. Omo Pamoli, Megan, copy the coin of Pizwa, Tan and Pia Lavi. And then the Son Yaja, Nigina, Santa Gamesa, Cowhide, Miara, Taxi, and the Plasma Industry, saving a Lila Ravida. Plasma Industry, Plasma. Lobby, Mia, Drum, Tim, Conan, and Bure, Michosa, Mzau, Tashomsa. Tashomsa. Dramatia Ponsa, like Nyaki, Chul, a wish of the Koshal. There was a guy, Bure, who sang it, who is his sang it, Sikakao, the European. Ye Chulu, the Ramadavashi, Ye Chul, Machura, Tim Zagabushi, that time.
ဒါပူဆံရေးဝေးစီလို့မှတ်ထားတယ်လို့လည်းမှတ်တယ်ပူဆံရေးပူဝေးစီမှတ်တယ်ပေးသွားတယ်ရေချိုးလို့ညရေချိုးဘွားပြမဖျားပြန်ပြန်ပြန်တော့ခေါင်းချော်သိမ်းပြန်ပြီတော့အစားအနေထိုင်အစားတော့ကြည်လေကိုမကိုညစ်စတို့တည်းရဲ့ဒီတရားနဲ့26တရား28ကိုဒီနေ့ချိန်နဲ့20ထိန်တာကြည်တရား28တရားကြောင့်ဒီနေ့ချိန်နော်ဒီနေ့ချိန်ထိန်တာပြောင်းမင်းဟောဝတ်တော့ဖြစ်သွားပြီမင်းလက်ဝဲထိုးနိုင်သေးလားထိုးနိုင်တော့အစားအစားတော့အနေထိုင်လေးဆင်ကြလိုက်တရားအတွက်ခန္ဓာအတွက်တရားတွေဟောကျွန်တော်အဲ့ဒီနေလိုက်တယ်ခန္ဓာကိုယ်သူ့လို့သူ့လို့မင်းညာအယတ္ထမင်းမိုးလင်းမြင်တာမှလည်းမေ့တယ်ကြားတာမှလည်းမေ့တယ်ကားတွေတန်းစီနေတဲ့အဆိုးအောက်တန်းဆဲတဲ့ဒီဇယ်တွေတက်စပေါ့ဆဲတော့စီစဉ်နေနေတာလေဆဲလိုက်ရောမိုးမွန်နေတာပဲအဲ့လိုဆဲလိုက်လို့ကားတွေရွေ့သွားလားအဲ့ဖိစစ်ကဆဲတန်းကျောင်းသားလို့ဆိုသိပြီဖိစစ်သီအိုရီကတခုခုတွန်းလိုက်တယ်ဒီအိမ်ကိုတွန်းလိုက်တယ် fox the must ratu ရှိတယ် fox နဲ့တွန်းလိုက်တယ်မရွေ့မရွေ့ဘာမှမပြောဘူး fix theory ဒါပြင်အဲ့ဒီကားတွေတန်းစီနေတယ်တန်းစီတော့ဆဲလဲအစိုးရအကြောင်းပိုင်းအောင်ဆဲလိုက်တယ်ကားမရွေ့တော့ဘူး what မပြောဘူး means နှလုံးသားထဲမှာပဲရွေ့တခုဖြစ်သွားတယ်ကောင်းနေတဲ့စိတ်ကလေးကနေမကောင်းတဲ့ဆဲတယ်အဲ့ကောင်တွေကြောင့်မသိဘာဖြစ်ညာဖြစ်တယ်ဒီအစိုးရဆိုမင်းဆဲလိုက်တဲ့ဖြစ်ရောကောင်းနေတဲ့စိတ်ကလေးကရွေ့သွားတယ် mental move physical not move စာရည်တင်ခဲ့တဲ့ဘီအေအမေတွေဘယ်မှာသွားသုံးတာလဲမင်းတို့ use မလုပ်ဘူးလေ apply မဖြစ်ဘူးအဘေးဒီမှာတင်ထားတယ် apply not apply ဒီမှာ apply ဖြစ်ရမှာဒီမှာ apply ဖြစ်ရဘယ်လိုလဲအဲ့တော့မနေ့၄နာရီတရားဝဲတော့ရှိဖို့သွားတယ်လင်းစီတယ်ကနှစ်ထပ်ရထားတယ်ဒီတရားဥပန်းကာသမောဟောမတိနဲ့ကောင်တညာလုံးမကြီးပဲစောင့်နေတာဒေါသတွေရှိနေမှာသူလည်းလွလွလေးပဲစစ်သားတွေနဲ့တွေ့တာပဲလမ်းတွေ့တာပဲငါတို့အဲပါဆင်ပြေတယ်သူပါလူချင်းနေလေဒါပဲလေလွလွလေးပြည့်ရတော့မူးနေတယ်လက်ထက်မှာ James Bond ဆက်ကတဲ့ License to Kill ပြစ်လို့ရှိရင်ဖုန်းကြီးကထွက်ပြေးလို့ဖြစ်တယ်ဘာပါလို့ဖြစ်တယ်ပြောမယ်ဆိုတော့လွလွလေးရဲ့တပ်ဖို့အစင်းနေဖြစ်နေတယ်ရက်ကမူးနေတယ်ဒေါသဖြစ်နေလူငယ်ဖြစ်တယ်လက်ထက်မှာတနေ့ချင်းဘာလို့ရင်ဆိုင်နေတာလဲမေးအောင်လွလွလေးဘာလို့ရင်ဆိုင်နေတာအဆရာတော်ပါကွာမိမိလိုက်တဲ့လက်လေးထွက်ပြန်။အော်ဆရာကြွပြန်။ဟဲ့ငါဘုန်းကြီးမမြင်တော့ဒိန်းကိုထွားရမှာပေါ့။မင်းတို့သွားထိတ်တိုးတော့။သွားထွက်တဲ့ theory no ။ဟောတလန်းတော့သွားခဲ့။တာရည်ညီလေးဆရာတော်ပါ။အဲ့တော့ကားတကားလေးချလက်ကလေးထွက်ပြပြီးတော့တာရည်ဆရာတော်ပါကွာလေးသေးသွားရင်ဆိုတော့ကားလေးပြင်ပေး။ဟဲ့ငါခါလာမင်းတို့ဘေးရမလို့။တညာလုံးဓာတ်စီတန်းစီနဲ့ဒီဇယ်ကနှစ်ထပ်ဆရာတော်ကြောင့်အထွက်စိတ်တိုးနေတာစိတ်တိုးနေတာဒီမှာ mental process ကငြိမ်းနေဘူးလို့ပြနေတာ the fragile lady ready to fight ready to save ဆင်းတဲ့သူစိတ်လေအဲ့လိုလွယ်လို့ပြဟာဒီကောင်ချိလိုက်တယ်ကမ္ဘာဆွေကြီးကဖြစ်မလို့ဆင်းနေပြနေတာအဲ့ဒါ Austria ကိုယ်ကိုယ်တိုင်ရောက်ခဲ့ဆရာရေးဖို့ဆရာတော့ရှာရှေးပြီးပြောတာကမ္ဘာလှည့်တယ်ခရီးတယ်လေဆရာရေးဖို့လိုက်ဖို့ပါဆိုတော့လူတရားလောက်ရှိတယ်ဝိုင်းကြည့်တယ်ဘာသွားလို့ချင်တာလဲနှစ်တရား2014နှစ်တရား1914ကကဘာစစ်စခဲ့တဲ့နေရာကိုနှစ်တရာပြည့်တယ်လေတွားချင်လို့ခမရဗျာတဲ့ဘုန်းကြီးဖြစ်ပြီးတော့ဘာလို့အဲ့ဒီအနေထိုင်ကိုပြန်တရိရတာလဲဟာစမား sorry မှားသွားတယ်ဟုတ်ဘူးအဲ့နာမှာလို့အဲ့ဒီစာရည်ပုံနာမှာဇီဒီလို့အချုံလေးတည်ခဲ့တယ်အဲ့ဒါလေးကိုခရိယံဖရာအကြောင်းလေးလို့ဆဆတည်တော့ဗုဒ္ဓအဲ့ဒီမှာဓာတ်တော်လေးတူလို့အဲ့ဒါငါလေ့လာချင်တာပါလို့ဩတဲ့သူရှင်းပြအဲ့မှာဗုဒ္ဓဇီဒီလို့တည်ခဲ့တယ်စာရည်ပုံစာပြရနာအဲ့နာကတ်နေတာနည်းနည်းလေးကတ်လိုက်မပို့ဘူးသူတို့ကသူတို့ဆန္ဒခွဲတာပေါ့ကာသမားကိုဘယ်ဒီနေ့ပဲသွားခြင်းလဲဆိုတော့ဒမစီရီယာစာရေးဖို့အဲ့ဒီအော့စကူနာမပို့နိုင်ဘူးတဲ့။ဘာလို့ဆိုအနိဋ္ဌာယုံလေးစစ်ကကျွင့်ကြနေဘလို့ချင်မသိချင်ခင်ဗျာဘာလို့နှစ်တရာသတိရနေတာ။စာရေးနေရာမှာတရားလေးဟောရတော့လူတွေချမလို့ဂျာမနီတွေအော်စတြေးလျတွေအဲ့ဒီလိုဖြစ်နေတဲ့အချိန်မှာအော်စတြေးလျအရှေ့မင်းသားဖာရီနန်အဲ့ဒီနာမှာသေရောတော့ Drop of hand is the loss of kingdom ရာရီတွေတစ်စက်ကပြည့်ပြတ်သွားမင်းကကျောင်းသားဖုံးမော်သေးတာတိုင်ပြီးတမျိုးဖြစ်သွားတာ။ဒါနေရမှာတော့တထင်အောင်ရေးခဲ့တာကျွန်တော်ပြောတာမဟုတ်ဘူး။ It drop what honey the loss of king တဲ့ပြားရည်တစ်စက်ကြောင့်ပြည့်ပြည့်သေးသေးလေးပဲ။အဲ့ဒီသေးသေးလေးကအနေတွေပြေးသွား။လူထဲမှာလည်းဇာတိဆိုရယ်သေးသေးလေး။အဲ့ဒီဇာတိလေးရပြီတို့တွေလူဖြစ်လာတော့ဟာတို့ကဘိုးချုပ်ဖြစ်ခြင်းနဲ့တမနာဖြစ်ခြင်းနဲ့တထေးကြီးဖြစ်ခြင်းနဲ့ဟာတော့တထေးမဆရာတော်ကြီးဆရာတော်ဖုံးကြီးနဲ့ဆိုရယ်ဘွဲတွေလိုခြင်းနဲ့ဟိုအဲ့ဒီဇာတိဆိုရယ်သေးသေးလေး။အဲ့ဒီသေးသေးလေးဒီလောက်ကလေးသေးလုံးအကြည့်တာဖြစ်ခြင်းကြောင့်1982ခုနှစ်ဝင်းကျင်တုန်းကအဲ့ဒီ spermatozoan ကို 20 million spermatozoan ဖေးနဲ့မင်းနဲ့ကိုနိုင်နဲ့မမိုးတို့ရဲ့သွေးသားလေးရတုတ်သွေးလေးရအဲ spermatozoan လေးရညီစစ်ဆိုတဲ့ကောင်ဖြစ်လာတ
24သူ့ဘေးနားမှာ80 24သန်း9သိန်း9000 9000 999កောင်ဖြစ်တယ်အဲ့ဒီခုနပြောတဲ့ సైకో ကလေးတွေအဲ့ဒီកောင်လေး duration ဟာကောဒါဒါမျိုးလေးဒါမျိုးလေးလှုပ်နေလားဆော wine လေးတွေ x လေးတွေ h လေးကမိန်းမဖြစ်မဲ့ wine ဆိုတချောင်းပြုတ်သွားယောက်ျားဖြစ်မဲ့အဲ့ဒါတွေလှုပ်ကျန်တဲ့ကောင်လေးကနော်မဟုတ်ဆော်ညီစစ်ဆိုတဲ့ကောင်ကဒိန်းဆိုမဟုတ်အမေးသိမ့်ပြေးကတ်တော့ခွန်ကြီးစီလေးဖြစ်သွားနှာခေါင်ကန့်ရမှာဖြစ်ဆော်ဒီနေ့2024ဂျွန်လနောက်ဆုံး medical science ဒီမှာ600 million spermatozoa တေးလုံးကြီးလို့မမြင်ဘူးတဖြည်းနဲ့scope တွေ periscope microscope တွေကောင်းလာပြီဒီကနေ့တော့တန်ပေါင်း600ငါတို့ဥကောတန်လာဖြစ်မဲ့အကောင့်တန်600ညစ်စစ်ဖြစ်မှာတန်600တန်990ခုတန်ဒါငါတို့တတ်တာပါဘောတုံလဘော sorry very proof ဖြစ်သွားစိတ်သိပန်းနေပြီတန်ပေါင်း600အဲ့တော့1992ခုနဲ့ဒေါက်တာလူမော်တို့သူတို့တွေဆေးဖွဲ့ရခဲ့တော့သူတို့ဆေးတက်ကတူမှာတင်ပါတယ် 25th million spermatozoa နောက်တစ်ဖြည်း2000ပြည့်ပြည့်လာတယ်တန်150 200ဒီနေ့2014တာမွန်600 700 million spermatozoa လူတွေအများကြီးပဲအကုန်မွေးလို့လေငါးဦးတွေကအကုန်မွေးတယ်ငါးတွေကလူကအဲ့ဆက်ကလေးသေးသေးလေးကနေလူတို့ကလလက်ရေးကြီးဟာဇာတိရတိသဘာဒုက္ခဇာတိစမသိဘူးလေအာယုံနေနေအောင်လိုက်ပြန်တော့မြတ်တုံးတစ်ချက်ခန်းစားစေမှာတော့အိမ်မက်မှာချမ်းသာခဏလေးပဲမြေတောင်လေးပဲ30ဟာမာပြီးဆက်တီရောက်လာချင်းချက်ခံသိမ့်ထားကဘာပေါ်မှာနပိုလီယံချင်းချက်ခံဟန်နီဘောဟစ်တလာချင်းချက်ခံမမြူချင်းချက်ခံမြင်းပေါ်ကနေဟိုရုရှားစိုက်ဗီးရီးယားအစဒီဘက်တီရောက်သိမ့်လာဒီဟုတ်ပြီပုံညာချေသွားဂရီဝေါ်ပဲပေါ်လာမွန်ဂိုကျောက်တော့ဟာအဲ့ချင်းချက်ခံလို့သိမ့်ထားအနာတွေသိမ့်ထားခုနကတော့ question ကို question ကိုတွေ့လာတယ်ငါပိုင်လာတယ်မင်းဘယ်နေရာကိုလိုချင်လဲမျိုးစားနယ်စားဘယင်းနေပြေးမယ်တဲ့အဲ့လိုပြောတော့ဟိုတိုင်းသမားလေးကတိုင်းသမားလေးကဘယ်ဗုဒ္ဓဘာသာဘုန်းကြီးမှမဟုတ်ဘယ်တရားရည်သားမှမထွက်ခဲ့ဘူးသူတခွန်းပြန်ပြောတယ်ထဲမူကြီးတဲ့ဟိုထဲမူကြီးကျွန်တော်ပြန်ပြောစရာလေးတခုရှိတယ်ခြိုက်တာပြောပါတယ်ပြောတယ်ထဲမူကြီးလေအခုပိုင်နေဆိုတဲ့နေရာကြီးအကုန်လုံးနေရာတဲ့ထဲမူကြီးမပိုင်ပါဘူးဒါဘာလို့မပိုင်ရလဲငါသိနေတာတဲ့ထဲမူကြီးပိုင်တာကမတည့်ရက်နေတဲ့တပေပတ်လေလေးပိုင်တာပါအဲ့ဒါပဲမင်းတို့တွေအများကြီးလိုချင်နေတဲ့သူတွေမင်းတို့မတက်ရတဲ့နေရာလေးပိုင်တာပါသမီးအမှန်လားသံလို့ယူလိုက်စမ်းပါသူတို့ဘရူဆရာတော်ဖရာတွေဘာတွေဟောနေလဲတကွေးတကူသိနေပြစ်ကြည့်လေသူတို့ဟောလိုက်ပါလားအဲ့တရားတွေဒါတွေမတက်အခုဓမင်းစီကြောင်းမီးလောင်သွားပြီအကုန်တော့မရှိတော့ငါရှိနေတော့ကာကြီးဘုံးဆိုအုံမပြုတ်ချတယ်ပြီးသွားပြီမင်းသိရင်ထားရတာမဟုတ်သင်ရလေသင်သေးသွားမဟုတ်မသေးခင်နဲ့မပိုင်အခုကြောင်းမီးလောင်သွားတယ်ပြောင်းသွားငါနင်းလို့မနေရတော့မှာသူတို့လေးရလေဟိုမှာဟိုပါလေဟိုမအောင်အောင်မင်္ဂလာဝေးဝေးကမှာဆရာတော်ပစ္စည်းတွေတင်ပို့ပစ္စည်းကြောင်းပို့ပို့လို့ရတယ်မိလောင်လည်းမရတော့ဘူးသွားတရားဆိုလို့မရောက်ပြောင်းသွားပြီပြီတော့မရှိတော့ဆရာတော်ကိုစာအုပ်တွေပေးလိုက်တာပတ်စံကတော့တန်ဖို့မရှိဘူးဒါပေသည့်ဝယ်ရတဲ့စာအုပ်တွေကဘာစာအုပ်တွေလဲဆိုတာအဲ့ဒီ list ကိုမယူမိလိုက်ချမ်းရင်းနေတာပေါ့တော်ရှုံးအဲ့တော့သူ့ကိုဖတ်ထားတော့ခေါင်းထဲတော့ရှိတယ်အဲ့ခေါင်းထဲရှိတာထည့်ရေးလို့ရှိရင်ဓမေစီဆိုရင်ပြောကျင်တဲ့လူတွေလည်းများတော့စာမျက်နှာဘလောက် page ဘလောက်ဘသူရေးတာအဲ့လိုပြောကျင်တယ်2000လောက်ကျော်ကျော်လောက်ဖတ်ပြီးသွားပြီအဲ့ဒီဥစ္စာတွေကဟိုဗမာကမကောင်းပါဘူးဆိုတော့ညီစစ်ဆိုတော့တာဝန်မယူတော့ဘူးတဲ့သူတို့ company ကိုဆရာတော်အမေရိကန်စာအုပ်တွေ55လောက်ပါပတ်စံဘာမှမတန်ဘူးတန်းစာအုပ်တန်ဖို့ကအဲ့55လောက်ညီစစ်တို့ပို့လိုက်တော့ဒီကောင်နေ့ company ကိုတခုခုလှုပ်လို့ပေါ့သူတို့မောမတော်မတရားပစ္စည်းကြောင့်အစိုးရဖမ်းလိုက်သူ company ပြတ်သွားအဲ့ဒီကောင်လေးဖုံးဆက်လို့မရတော့ဘူး။ဒါပေမဲ့အရှင်မင်းအခုတိုင်လာရွေးလို့ပြတော့ဘတ်ဆိုကိုဗစ်ကဖြစ်တယ်။တာအာနာသိနေတဲ့သွားမရတော့။အဲ့ဒီ house ထဲမှာ warehouse ထဲမှာစောက်တရားကိုရှိ။ဒါပေမဲ့ပစ္စည်းတွေကများသွားပြီ။၃နှစ်ဆိုတော့မယူနိုင်တော့။အဲ့ဒီစောက်တွေကိုဘာစောက်တွေလဲ။အဲ့ဒီ date ကိုဆက်တော့ကျွန်တော်တော်တော်ပင်ပန်းနေ။ဟောတခုကိုရှင်တရားလေးချွတ်တယ်လေ။အဲ့တော့ငါဘယ်နေ့ကဖတ်တာလဲဆိုတော့အဲ့ဒီကနဖတ်တဲ့ဥစ္စာကို history ထဲပြန်ရှာ။2019ဇူလိုင်လနဲ့ဘယ်လာကြဖတ်တယ်အဲ့ဇူလိုင်လဖတ်တဲ့စာအုပ်တွေစာအုပ်စင်ကိုပြန်ကြည့်ပြီးတော့ငါဖတ်တဲ့စာအုပ်စင်တွေကနေဘယ်ဟာဖြစ်နိုင်လဲတော်တော်ပြင်းမှန်းသွားမလုပ်ဒီမလုပ်နိုင်တော့အဲ့တော့တချို့နေရာတွေမှတ်မိတယ်တချို့နေရာမှတ်မိအမေရိကန်တက္ကမလည်းအဲ့ဒီဘာလဲမြမဘာဆိုလဲထားပါလို့အဲ့ဒီဌာနပေါ့သူတို့ကလည်းပတ်စံလည်းဆုံးတယ်စာအုပ်လည်းဆုံးတယ်မရတော့ဆုံးရှုံးသွားခုလိုချင်တာတွေဆုံးရှုံးတော့စိတ်ထဲတော့မကောင်းဘူးခုနကတော့ထဲမူကြီးကိုပြောလိုက်
အဲ့ဒီမတ်တရရနေတဲ့နေရာလေးပဲပိုက်တာပါအားတယ်ဂျင်းရခန်တန်ဝဲရအောင်ဘယ်ဘုန်းကြီးမှတရားဟောမှုအဲ့ဒီကောထင်းရလို့ခေါ်တဲ့တိုင်းသမားလေးကပြောလိုက်တာနောက်တစ်ခုထပ်နောက်တစ်ခုထပ်ပြောလိုက်မယ်တဲ့ထဲမူကြီးပိုင်လာတဲ့အဲ့ဒီမြေတွေကိုထဲမူကြီးကလက်ညှိုးထိုးပြီးတော့ငါနေရာတွေထဲမူကြီးကပြောနေတာကျွန်တော်အဲ့ဒီနေရာတွေမှာဘယင်မလုပ်ချင်ဘူးတဲ့ why ဘာဖြစ်လို့လဲခမရတတ်ထားတဲ့သွေးတွေခမရအတွက်သေခဲ့တဲ့လူတွေရဲ့ငိုတဲ့မြေတွေဒီနေ့ဒီမချောက်သေးဘူးတဲ့ကောင်းလိုက်တော့စကားပေါ့ပေါ့ဘယ်လိုဘယ်လိုပြန်ပါလဲငကနိုင်တားရဆောင်အတွဲတော့မှတ်မိတော့နောက်ဆုံး48 49 48 49ကိုရှိတယ်49 48 49အဲ့လောက်မှာပါတယ်ကြည့်သွားပါတယ်လေခင်ဗျအဲ့တော့တို့ဆိုတန်လဲလွတ်ကြသွားတာမင်းတို့ကောင်လေးတဲ့ငါနားမှနေပြီးငါ့ကိုမြောက်ပြောနေကြတာအဲ့ဒီကော့တင်ဆိုတဲ့ကော့ချင်ကငါ့ကိုအကောင်ပဲဒီနေ့အစားရင်မင်းလှုပ်ချင်တာတိုက်တဲ့တိုင်ငန်းတီထောင်တော့ကွာငါခွင့်ပြုလိုက်တယ်အဲ့ဒါနေတိုင်ငန်းနေတိုင်ချောင်းနေတိုင်ချောင်းနေရှောင်းလင်းနေဝူထန်နေအော်မီပေါ်လာတာအဲ့ဒီထဲမူကြီးကကြီးခံခွင့်လွတ်တယ်တဲ့တိုင်သမားတွေကိုဘတော်မှမဖမ်းနိုင်တော့ခွင့်လွတ်လိုက်သူစကားတစ်ခွန်းနှစ်ခွန်းခင်ဗျားတတ်ထားတဲ့သွေးတွေဒီနေ့ချိန်ကြီးမချောက်သေးဘူးအဲ့တတ်လိုက်တဲ့သေသွားတဲ့မိဘတွေငိုတဲ့မြေတွေမချောက်သေးဘူးအဲ့ဒါကိုခင်ဗျားကငါမာအေကီကြီးဆိုပြီးတော့ပျော်နိုင်သလားဇာတရားဒီတဘာဒုက္ခဒါပဲအတိပယံအာယုန်နေနောက်လိုက်ပြန်တော့မြတ်တော်တရှိဆရာတော်မှာကားလေးလူတွေဟိုအမေကိုညီမလေးကမတက်ရနေတယ်သူများဇနီးလေးအဲ့ကောင်မလေးကဒီကောင်မလေးကချောတယ်ငါအဲ့ကောင်မလေးကိုချိုက်လိုက်တာလိုချင်တယ်ဆိုတာဆရာတော်ရဲ့မြက်ခွန်လေးဘုရားမြက်တောင်လေးတရှက်ပါအဲ့ဒါတွေမှိတ်လိုက်တော့သူမမြင်တော့ဘူးဗျာအာယုံလေးနှောက်လိုက်ပြန်တော့မြက်တောင်တရှက်ခန်းစားစင်မှာတော့အိမ်မြက်မြာချမ်းသာဘယံဗရာပွေလင်းရှုပ်တမ်းမှုရေဒီမှာမြုပ်တလို့ပါဆိုမီသမင်းတဆုပ်ခင်းတလို့ရဲ့နဲ့တရင်ပုတ်ပါတယ်ဤခန္ဓာဤခန္ဓာဘယ်ကရတယ်လာပြီဇာရယာတိသဗ္ဗရုခံဇာတိစာကလလရေကြီးခုနလာပြီကလလရေကြီးလေးဇိုက်ကုန်လေးစပမတဆုံးလေးလာပြီကလလရေကြီးတီစဉ်ကအဲ့ဒီတော့နေကသေးသေးလေးကိုနေဆွဲကောင်လေးဖြစ်မကောင်ရေစစ်ဖြစ်မကောင်အဲ့ဒီတီစဉ်ကမသိကြမကြောက်ကြကြောက်ရမယ်ဘဝလုံးစုံမှုမကုံလူပုံဌာနခုကြုံလာရတဲ့ယောဂီတွေဟာဒီမှာပါဠိအရာပြရင်ဇာတိအစစရတာဒါပဲအဲ့ဒီကစတာကိုနေဘယ်ကစတာဇာတိကိုနေမှာတော့သေတာသေတာမရဏဘယ်ကသေတော့ယောဂါတွေဖြစ်တယ်ဗျာတိမဖြစ်ခင်ဦးတယ်ဗျာစရစရဘယ်ကလဲဇာတိဇာတိဘယ်ကလဲဥပါဒပြိဿသုံးပါဆက်ဝင်နေအဲ့ဆောင်ကြီးမှာကေယုတ်ကင်းရှောက်တယ်မပြီးနိုင်တော့မကြေအေးကိုနော်ဗျာသူ့မင်းရိုက်ပါလို့ပြန်ဆိုကြည့်လိုက်မောင်မိတ်မကကိုလူတွေခြေောက်ကိုဆွဲတွဲတယ်တွဲလဲနေပါမိုးတော်မိုးလုံးမိုးလုံးဆောက်ကဂျာကလမဆွနေပလင်မမြောက်ကလေးဆင်းတယ်လို့ကြေကြီးကြေကြီးသူမဆုံးတော့အခုနိုင်နေငါနဲ့မင်းဖေနေငါနဲ့သွားကြည့်တော့မရှိတော့ဘူးအဲ့လိုကမချက်သေးတဲ့ဘာမဘာမလူနယ်မင်းကယောက်ျားတက90လောက်မှဆုံးသွားတယ်ဒီနာဒီနာဘာလဲဟိုအခေါ်လဲခွာတူဒီနာသွားဥက္ကန30ဘယ်အဲ့လူကြီးနေမှာငါသိကြည်လို့သူ့အကြောင်းဖတ်ဖို့လို့သွားလိုက်တော့ကိုနိုင်လည်းပါတယ်ကတော့တရားဟောရင်အဲ့နာသွားတော့မရှိတော့သေသွားပြီတဲ့အဲ့ဒါ90ကျော်မှဆုံးသွားတယ်သူ့နာမည်ယောက်ျားကြီးဖြစ်ပြီးတော့မချက်အေးလို့ခေါ်တယ်ဘာလို့လဲသူတခိုးချဘူးခိုးတဲ့အခါလဲကြာကြောသူ့ဂျပန်သေတံပေးတာဂျပန်ခဲ့သေတံမင်းမင်းတခိုးခုနာမည်တခုရှိမကိုနိုင်ဆိုလဲကိုနိုင်ညီးဆိုညီးစစ်ပေါ့ဟောမင်းဘာလို့ရှင်လဲခင်ပေးတဲ့ဘိုးကတချင်းလေးတစ်ပုတ်ပဲဆိုရှင်တယ်တချင်းဆိုရင်ကျွန်တော်တတ်ပါလေဆိုခွာအဲ့ဒီကောင်ညတည်းကဆိုလိုက်တာမနဲ့မိုးနဲ့တချင်းမပြီးဘူးပြီးလားပြီးဘူးဂျပန်ပြစ်မဲ့ကောင်ချိန်ထားတာဟဲ့မင်းတချင်းမပြီးသေးဘူးလား၄နိုင်မှတက်မှာ၄နိုင်နဲ့ကိုယ်ကနေဖြစ်လာပြီချက်ရေး၁၀ရောက်ပဲကျမမင်းတို့ရွာတွေကမင်းတို့ဗမာတွေကလည်းကွာတယ်ချက်ရေးတွေပဲပြီးထားတာပဲကျွန်တော်ရွာကချက်ရေး၁၀ရောက်ပဲကျွန်တော်တည်းဟောနားထောင်တယ်မချက်ရေးကိုဟာတယ်မချက်ရေးကိုနော်ဗျာသူ့မေးရိုက်ပါလို့ဟိုမောင်မကြီးမတဲ့ရှိုက်ရှိုက်ရေငိုဒါဆိုကိုလိုလိုထောက်ချက်ရေးရောက်ရှိသွားပြီမှတ်တယ်ဂျပန်လည်းဟောဟာချိန်ကြီးတွေများလိုက်လားတဲ့ဆယ်ယောက်ပဲကျန်တော့တယ်900လောက်ကြတော့၄နိုင်ရတောင်းဆိုထိုးတော့ဂျပန်ဘိုးကြီးကဟဲ့ရတတ်လိုက်ပြီလားတဲ့အချင်းက900ကျန်နေသေးတယ်ဟာမတတ်နဲ့တော့လွတ်သွားတယ်ဟောတယ်လွတ်သွားတော့အဲ့ဒီမှာသူ့ကိုဆရာတော်ပြိဿတမောတရားတွေဟောကျန်လို့အဲ့ဒီကိုချိန်ရေးရှိမချိန်မရှိတော့ဘူးကိုနေမင်းပဲပါတယ်မိပြီကောင်းမှမိဟာဆရာတော်ရဲ့သဘောကျသွားတယ်အဲ့ဒီတစ်ချင်းတိုင်းပဲပြီလားဒီမှာတန်တရာကြိုကင်းလျှောက်ပါလို့အဲ့ဒါမပြီးဘူးမိုးလုံးကိုဆက်ကိုကကြာကလမှာဆွနော်တင်းပလင်းမောင်းအမြောက်ကလေးဆက်တယ်လို့ကြည်ကြီးသူ့မေးပြန်လာပြီးတော့မင်းတို့အဲ့ဒါပဲငွေမွေးပြီသိသိပြီပြန်မွေးမွေးသိမွေးသိမွေးသိမွေးပြစ်စမဆဝင်းဖြစ်နေတာအဲ့ဒါမြစ်တစင်းရဲ့တန်တာယူပါဗျာခုနကလူသူသူ့သူနာဆိုလို့ပြောလိုက်အောင်ဤသင်္ခါရဟူသမျှလည်းနေဆတူဝသတ္တတပြင်ထာဝရမျက်ရမရှိသွားဘူးပြီးမှတတိတသက်ပြင်းရင်ကြီးတသားပေါ့နောက်နိုင်လား
မလားတစ်ချိန်သားတို့တစ်ချိန်မဲဦးတယ်နေ့ရဘောသားလားမရှိဘူးဒီနေ့ပါနေဘုရုအင်္ဂါနေ့မှာရှိတော့အင်္ဂါနေ့ကဥပောသားလားမရှိတော့ဘုရုပြင်ကြတာလေးမရှိတော့သူ့ရဲ့ process ကကတော့အချင်းနေတော့ဖယားရဖယားရနာတော့မြင်တာပေါ့ငါတို့ကတော့ခုနကဒီနားထိုင်နေတဲ့ဥပောသားလားထွားတော့မရှိတော့ဘူးထိုင်ရတော့ဥပောမျိုးခုနသက်ရှူတဲ့ဥပောသားလားခုမရှိတော့ဘူးဖဖဖဖနဲ့အမြဲတမ်းသွားနေတာရုပ်မြင်တန်ကြာကြည့်ဘူးတယ်နော်ကြည့်ဘူးတယ်ရုပ်မြင်တန်ကြာတွေခတ်စောစောကတခါတရံလဲစကိုင်းနဲ့ကဖရတ်ဆိုပြတ်သွားတယ်ဘာတွေတွေ့လားစပေါ်လေးတွေအပေါက်ကလေးတွေအဆက်ဆက်လေးတွေစပေါ်လေးတွေအဲ့ဒီစပေါ်လေးတွေစပေါ်လေးတွေကဆုတ်သွားလိုက်တယ် The cruise of spot အဲ့ဒီစပေါ်လေးတွေအတွဲလိုက်ထွက်တယ် series of spot တန်တိပညာအဲ့ဒါလေးတွေတောက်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 နဲ့ပြီးတယ်ပြီးတော့တပြဲအနေနဲ့နည်းနည်းရွှေ့လိုက်ဟောအရှိဘက်ရွှေ့ဟောအနောက်ဘက်စကိုင်းနဲ့ဘက်ရွှေ့တပြေးနေရုပ်လေးကနင်းအဲ့အဲ့တော့ထွက်လိုက်ဘောဘောလုံးဘောလုံးရရက်နေတယ်ဘောလုံးဘောလုံးဝဲဘောလုံးဝဲကောင်းပြီဆိုရင်ပြက်ပြီဘောလုံးဝဲကောင်းပြီဆိုရင်သွားတက်ရွှေ့တော့ပဲနော်လေးတိုက်လေတည့်ရမိလာတယ်ဘောလုံးကောင်းကောင်းရရရပြီအေးဟောလူတွေတော့ထင်တယ်ဟိုနဲ့ဘောလုံးကြီးနေတိုင်းကြီးရက်နေတယ်တန်ဌာနပညာဖြစ်လာပြီကဏပညာခဲသွားပြီအဲ့မင်းတို့အဲ့ဒီတီရုံမြင်တဲ့ကြီးနေတရားရပါတော့လားတရားရပါတော့လားမကလေးတွေကျောင်းသားလေးတွေကြီးနေအကယ်ဒမီနေလေငါတော့မသိဘူးဒကမတရားကိုမေးတယ်အဲ့ဒီဟိုဒီကျမတို့ရဲ့ဒီစိတ်ယတနာတွေကိုလေစိတ်နှန်းတော့ရွှေနှန်းတော့မြန်နှန်းတော့ကပြေးပါဆိုငါအဲ့ဒါအလကားပြေးတယ်ထင်တာမဟုတ်ဘူးတဲ့ဟိုပွဲပြီးရင်နှားတာဟာအဲ့ဒီမှာတယ်ဟောအရိယာတို့အမြင်နဲ့ပုရုသူမြင်နဲ့ဒါပေမဲ့မင်းတို့ခန္ဓာရောနှားတာကိုယ်နိုင်ကြီးကိုပြောဖို့မဟုတ်ကိုယ်နိုင်ဘယ်လောက်ပဲနှားတာလေဒါပဲဒီသမီးရေမင်းဆရာတော်တရားတွေကြားကြီးနားတာလေကိုယ်နိုင်ဘယ်လောက်နှားတာလေခုနမင်းငါမေးတယ်အဲ့ဒီအကယ်ဒမီစုပွဲဘက်မှာလည်းငါမဝေးလို့မရတော့ဘူးเนาะအဝတ်စားတော့ရတယ်တဲ့ရွှေတွေငွေတွေငါပေးတယ်ထင်တာဟောဘုမောလည်းမသိဘူးလေကိုမမသိတာလေမဟုတ်ဘူးတဲ့အဲ့ဒီအခမ်းအနားပြင်ပြန်ယူมาတဲ့ညစ်စစ်မိမိယူဘာဖြစ်သွားလဲမရဏကပြန်ယူသွားပြီကိုနိုင်ကြီးကိုဘယ်လောက်ငားလဲငါ့ကိုဘယ်လောက်ငားမလဲသိလားသိသေးဘူးဒီကအိမ်ပြန်ချက်ချက်ပြက်ကျောင်းဒီကနေအိမ်ပြန်သွားကျောင်းကနေအေးကနေချောင်းပြန်သွားလက်ဖက်ကဆုံသွားရင်63ပဲငားမယ်ငါတို့ဘလောက်ငားတာလဲတည်တယ်အဲ့တော့မသိဘူးလေနာနာရေအသက်နာအချိန်ကဘယ်အသက်မှာလဲဟာပင်လဲနဲ့မိပြသွားကြတာလေဘလို့မသိတာလေပင်လဲတည်ပါတော့တည်တာမသိဘူးအဲ့မင်းပြခုလိုတည်တာဒီအစိုးရတွေတနက်ပြတ်တာခုံးကြီးတွေတတ်တာမင်းမိမမင်းမင်းမင်းအမေကခုနလက်ပင်းချက်တာ who's who's ဘူးတဲ့ခန္ဓာသတ္တလေးသတ္တဝါကောင်းမကောင်းအကြောင်းကံကသာစီမံတော်သည်ဆရာတော်မင်းတို့အတန်လေးကောင်းနေတယ်ထင်နေလားနို့နို့သတ္တဝါကောင်းမကောင်းအကြောင်းကံကသာစီမံတော်သည်ဘယ်လိုမှမလုပ်ဘူး who created no မရှိဘူးဟောရာဖေယား no နာ no ဝိဇာ no စစ်သားတွေ no ရေဘယ်လိုမှမတတ်ပါဘူးဘယ်လိုမှမတတ်ဘူးခန္ဓာများမရှိခင်တတ်လို့ရလားမရဘူးခန္ဓာရှိတာဟုတ်အဲ့ခန္ဓာစီတာကိုအဲ့ဒီနဒီဆက်မြည်တဲ့ရက်သွားအမီမမွေးယောက်ျားဘလောက်ငားခဲ့တာလဲ58နဲ့ငားခဲ့တာမင်းရဲ့မင်းအဖိုးကကိုနိုင်ဖေကညမင်းမင်းမင်းအဖေလေဟေးဖေဟောမင်းဖေရတော့ဘယ်ရောက်လဲဘလောက်ငားခဲ့ရှိလားအဖေရှိသေးလားဘလောက်ငားလဲဟာ53တော့နဲ့ဆရာတော်မေတော်တင်လာချမ်းမကြီးချူကြလိုက်တာသူပဲဥတ္တမင်းကရက်စမ်းမစားဘူး59မှာပြီးသွားဟုတ်တယ်လေဥတ္တမင်းကတရားလည်းရှိတယ်စပေလည်းတက်တယ်သီလလည်းမြဲတယ်ကိုဝသီလအဲပါမြင်ဘာမှလည်းမတက်ခဲ့ဘူးပျက်စိတ်တော့မတက်ခဲ့ဘူးတော်တင်လာဓာတ်နဲ့ဆင်ခွန်ခုတ်လိုက်တာဖလန်နဲ့ပြေထုံထိုးပြတယ်တော်တင်လာဆရာတော်တို့ညီဟိုကလားတယောက်နဲ့အမနံဘူးသီးတဲ့ရံဖြစ်တယ်ဖလန်နဲ့နှာခေါင်းပြေထိုးပြတယ်သူကတိုင်းသမားဆရာကိုထိုင်နေတာตัวอมนันบูอมินะบูอมินะบูซาบ่กว่าเออตัวมัดบ่เนี่ยอมนันบูนี่มัดบ่เนี่ยบ่ล่ะตัวใส่ตัวต้ายตะมามันไม่ติดอยู่ไอ้เนี่ยถ่ายน่ะโดนน่ะวนย้ายอ่ะโหโหละดิละนาลูกโดดเล่นละบาเนาะญาเนาะตลั่นเนี่ยปิปิโทเปียละเอ้ยโหอุตมะเนี่ยมัชเวทีนลุ่มมั้ยลุ่มมั้ยตีลาแล้วชื่อดิเตียแล้วปี่ดิ59 59เว้ยนี่ดิ why มะเนี่ยอะตรงอ่ะเตียเว้ยลาหลุดดิอเมก95ต้า59บ่ได้ละကြောင်မြန်ချိုးပြင်းတယ်။တားလေးက59အမေက90အမေကသူစိတ်မချဘူး။သူ့သားဟိုနောက်မှာလေးဖြတ်ပြီးတော့သူတို့ထိုင်းနေတယ်။ငါ့ကိုတိတ်ကြည့်ယူတယ်တားလေး။အငယ်ဆုံးတားလေး။သ
तू तैयार ना है ना तारे तैयार याला तू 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 अपाई या तारे तैयार ना नो तू मना ना हूँ ऐसे और नवा का मार लूँगे ले लेकर मिलो ताने ताले लेकर मिलो जो ना मदर ये दुआ तू दाशी मा फिलहाल अमेरिका कोज़ ना डाउन हो मी ताँ आज़ा को ले पिया बीते गाले में बियों ना वाई तादेवा काउ मगाऊं चियांग कहने सुबह वही माँ ऐसे ही ना रोवा भला उंगाले ते ये ना उन्हें पियां पिया तेरी खाना ले उपियां पी रहा मारा ले निया निया उजालो निया ठेना रा मोबु ते मैं याऊजा परिसर तो मोबाइल याऊजा डुबा दिसा याऊजा निया उजा तो निपाय भलो डुबा दिसा खोवारा तू बादवारा साड़ी मरना तू पाई ना तू म मामा रुए हो मामा रुए मामा वो चेंटा ही पिया वाली में अरे मगासवा युमिया बोलू रो नहीं बुमिया सेंया जारी लोका तोंगुं पोंगुं वे पिलें पिये मिये मामा रुए दी तोंसे वो या मिया वो सागो चमा कंबे या बियांदी ले ये ही तपन ट्वीज़ युमिया ही हाँ सीज़ वा अत्ते टीशी ले ले पकने पी वी हाँ तो ये जो है चले यहाँ वो चित्तूर ने चले तो मिया पंपो याले गोया मिला तमरा हाँ नीरा मिया ले नीरा मिया ले ना ता धूमा में पाए वो मैं मिया पाए मैं पे याले पियू अताले सेम कुले यालो वो जो यूनी हुए तो मिले पामोका उम्मीद तो ऐसा नीले तुम ही तो आज पामोका तू अपने आप जो यूनी शेला कुबे नहीं हुए मैं भामलो ले कावड़ा उलु मधु गरे शावुनी ले मलो नहीं हुए मैं आवु ले नो नेवर नो बोल स्टॉप तुम भी नहीं हुए अरे क्या है तेरे दी मैं चीये ठंडाई हो ओ लेजेंड बे लेजेंड टू रिवर्स या नहीं अभी ना तो तू तो म्योशी बाले रे तमरा बाले रे सचाऊने ये तुम्हें बाला आ लीजे जो माँ बहुत सारे माँ है ना सच्चाई उन्हें कहने पर लीजे लाओ बाला लूंगे ताली बारे मिंग बुलाओ लीजे बीबी हाँ माइक संकुआ बाला बाला से लूंगा ली लूंगे ली ठोक नो लीजे आज यानी छाव से अप्यू रे भैया हाँ बगारी वा ठोक नो सच्चाई उन्हें ये दूंगे बाला खुशा जाए ठों ठों मान न ไอ้60นี่ไม่60ปีหรอกอ่าไม่มาอยู่ยาเลยถ้าอยู่มึงไม่บอกแล้วตะมีเนี่ยอ่าไม่ยอมจะถ้าอยู่ยาดิอยู่ยาเลยฮะอาจารย์เสียรอ60ตัวไม่ยาหรอกเหรอชอบอภูยิเพชรตัวไอ้เนี่ยคนเซเอา60เนี่ย60จ่อไล่ตันเนี่ยคนเซเอาสุรุษิญเนาะเด้คนเซเนี่ยเตียสุรุษิญเนาะตู้หลูขอบาเด้จริงโอก็นอกโกตะเลปิ้วดีไม่ใช่เตดีที่ดิ เขาบอกว่าเตบีนอกมาพันธะคาเนี่ยเปลี่ยนแล้วရှင်ล่ะไม่ใช่หรอกเตรู้อ่ะรู้อ่ะไม่ใช่หรอกเขาบอกว่าเอ้ตุงเหตุตุบิตุโหลเวตุขอตรงอยวยตรงนี่ไอ้อยวยตรงมามาตีเมยบาเว้เด้ปฐมอยวยเตะดุริยอยวยตริยอยวยเตะคณะนี้งวยกาซาตีนเนาะตึกปิ๊ดเปตนาไม่ใช่หรอกไม่ใช่หรอกตันยองเซียนบาเลยลูเตโลงูราหมูตันยองเซียนโลงูรา เพราะฉะนั้นมาลุยตีนี่ล่ะยูเครนมาตีเลยกูคนนี้มาดิอิสราเอลเนี่ยไปเลยตีล่ะงูล่ะมีงูล่ะมีงูเล่มโตประมาณนั้นไปเถอะคลีลีตีเด้อโตตนาบ่าได้แล้วเว้ยยูเครนมาตีนี่เด้งูล่ะงูอ่าอิสราเอลน่ะมาตีงูล่ะงูงูอ่าตันยอสินน่ะกูเนี่ยตันยอสินมาตวยล่ะตันยอสินป้ายินป้าตะหลอกทุยินทุตะหลอกฉิยินฉิตะหลอกสวยป่ะตันยอสินนี่จีนฉิตะหลอก อาริก้องเองก้องตะละวนเนี่ยบาเลยเสียรอเนี่ยปีหน้ามาก้องมาดิกูเส้นไปยาเด้ญาญีญาญีอะบาเลยซะรอโหขนาดนี้เปลี่ยนเพ่ไปซะมาบ่บ่เปลี่ยนกูเนี่ยกูถ่ายน่ะดิเดี๋ยวยะท้าบ่มากูเว้ยขนาดตั้วไปซะมาเลยเอาตั้วมาเลยง่าถ่ายน่ะคลีนมุ้ยฉิงหลูถ้าพะยาอีง่าดิง่าอะไรบ่ได้กุญญีดัดดางาถ้าคลีนมุ้ยซะกะกะนี่ขนาดนี้ก็น่ะซวยจะมาไอ้เนี่ยละกุญญีพ่อหม่องซะบ่ดีบ่งอีบ่ผิดอะไรเลยบ่ขนาดนี้ว่าเค
我一年要拆了，没有多少么了。听说我一年累了他了，开嘛不了嘞？地方刚忙了一点，可能我们工艺不来吧？开在什么呀什么呀拍住？哎，我们没嘛地方要的。比如嘛嘞，比如说文书写嘛嘞，先别没有的没有，哈，俺路过车队，把俺没有的没有，俺能先别偷了爸爸我，先别俺弄偷了爸爸路了哈路，俺打那这个多比真的，先别没有的没有，比如我比如也玩的，俺没有的没有无聊路，俺不不来一点聊聊，俺那可以嘛的，没来着，没比比先别 ，strip up 对多了，对多了，哎可以的，跟你呀他来着，都俺记得着，都免疫力的那家。ทีนั้นเราไม่ได้เจ็ดวันพอรู้ถ้ามาได้เยอะนี่อ่ะติดมังงูว่าล่ะใช่ไหมอ่ะพอยี่สิบวันเลยเป็ดที่มาเลยตัวตีดีได้อะไรมาเปลี่ยนได้ดีคุณมาเลยมามาละไม่มาละยินจีมาละถ้าเล่นมาตีก็ตุ้งเนี่ยคุณเนี่ยติดตายอ่ะตายอ่ะไม่ใช่เป็นงูมาเลยโอ้ตัวพอเลยแต่ยังไม่รู้ขาดยังจ่ายเองไอ้รู้นู่นได้ขาดอะไรมามีบาร์เลยอ่ะฮะยี่สิบกูยี่สิบเด้งเงี้ยเด็กก็ไม่รู้ช่วยสักชั่วเอาไว้เนาะสักเช้าเส้นนี้เลยสักเช้าเนี่ยอะไรล่ะสักเช้าเนี่ยสรุปลูบิวบิอันสรุปยูเอ็กเคดเนี่ยเขาบอกไม่เรียกยูเอ็มมาไทมี่ปูมวยเดลูมวยอะไรนั่นดีที่เขาเรียกยูเอ็มมาไทไงมาเพราะว่าเล่นนั่นลงเขาเล่นนั่นเด็กว่าแบบโซ่กระซีนเนี่ยลูพี่เอาเลยช่วยมวยเกย์ยาดีลูลามยาเขว่าเย่ไอ้เจ้ารอไอ้นี่อะไรมาตัวลูบิอันตัวใหญ่โม่ตัวเนี่ยสักชิ้นสุดเลยดูว่าพอรู้เลยสังหารสักเช้าลูลามยาอะไรเนี่ยที่เขาไม่ใช่เสือใช่ไหมล่ะเป็นนี่ชามาละอาพาลงมาเลยตัวเอลงมาละปูนี่ขึ้นมาละตอนนั้นที่เป๋อไม่รู้ปูอะไรเลยทีเวลีตรงว่ารอแม่เชียร์ยังไม่ตั้งลูกแก่ละท้องคุณอะไรว่าพอวันเล่นนั่งลงปะเขาเล่นนั่นเต้นเนี่ยช่วยมวยยากแก่ตัวเลยเด็กมีเงินว่าช่วยมวยแก่ยาดีสุนี่ลีโม่ตัวลูลามีเอาแก่วายเส้นยันยันมาท้าไม่ยอมว่าอะไรจ้ารอสังหาสักชอบนอนเทนดิ้งลูกแค่เดียวช่วยจ้ารอที่กองพับพี่มันลูกปูอาเปียงอ๋อเลยกูจะมองเนี่ยตัวปูอาเปียงอ๋อท้าวชอบปูเนี่ยจะตกอะไร This is a sorrow the truth of suffering ดูว่าที่สายนี่นั่งชินีร่าใช่นั่งชินีร่าไม่รู้มันตีลูกคนนั้นยิ่งตีตัวมันมั่วมันตีกันแล้วปูอาตีแล้วปูอาไอ้มีจี้อะไรอ่าท้าวชอบดีดานายี่อ่ะสะสมตัวแก่ละรู้ว่ากี่ยูเอาไปเนาะรู้ลามยังไงแต่ยามเราตัวตัวน่ะจีด่าเลยวิชาสูจิตเป็นตีนเนี่ยเราเกี่ยวกับมีคนไหนก็บัวงี้ป่ะผมเองก็เอาไม่ก็ข้อเช่นกันเนาะเสียรบยาข้อเช่นด้วยเดือดด้วยข้อมาการีว่าเสียรบยาพี่เราวิชาสูจิตเป็นตีนเนี่ยเราเกี่ยวกับไอ้ที่เป็นลุงจีมีดีโมน่ะพี่มาพิเศษกันเลยพี่ยาเสวะมันได้ยาพี่กูจะอายุตะกูพันสิอุติจิมาช่องกุ้งเป็นมาลุนันยาเลยทุกส่วนเนี่ยเอ๊ะปีนี้เนี่ยตัวไหมเนาะเป็นเนี่ยคนไหนมาคนไหนคนไหนเป็นเรื่องไหมเนาะอะไรเลยคนไหนเป็นเรื่องไหมโลกาตบาวายาเป็นเรื่องตัวเรื่องคุณเชื่อเราก็ได้ละชาวเซนเนี่ยมาอนาคตการมีอะไรเนี่ยเนี่ยเออแล้วก็มาที่เราวาระเซเซบาลุพี่บาลเล็กเนี่ยถ้าเราพูนีพูนีอะไรพูนีแล้วก็สาระไปเรื่องพูนีมองก็ได้ละชาวเซนเนี่ยส่วนมีเจ้ามาอีกชุดเนี่ยเนี่ยชาวเซนสติส่งนี่สุดละมาเก่าอู้เลยชาวเซนเนี่ยเป็นชาวเซนเนี่ยส่งเลยชาวเซนชาวเนี่ยส่งเลยส่งไหนนะมาเข้ามาในเดียไม่ใช่หรอเอาไว้เนาะสั่นเนี่ยสลีเนี่ยลีชาวเชื่อส่งนี่ส่งเนี่ยจะรักกว่าอะไรอะไรจะมันงมวยชาวเนี่ยกูเย่กูจ่าลีชาวเคลีชาวเซนนั่นลงอยู่บีโร่นับยันลีพี่ลายเด้งอ่ะตะคุ่มมันไม่เลยดิอะลูกพี่ลายดูสิเนี่ยลีเนี่ยนี่เข้ามาไม่ได้กูจ่างมวยชาวเนี่ยกูเรียนขนาดเซมิยี่สิบไรมาเข้ามาแล้วเด็บอะไรมาพี่ตาเด็ดตาเอาไว้เนาะอะไรมาพี่ตาเด็ดตาเว้ยแต่ร้ายยี่ลีงั้นเราสู้อะไรสู้ด่าเว้ยเองเนี่ยมากูรู้ขนาดมาไทยเนี่ยตัวเองมุดตัวเองมุดเนี่ยอุติงว่ากูมาพิจารณาตัวเสียรอยเนี่ยพี่ลองดูตาตาคนนี้งมวยตัวกูเตะยาห้องเนี่ยตัวส่งยี่สิบชาวิเล่ตัวเราเพื่อพิจารณาโว้สูบิวจ้าตัวราจีนี่เลยคุยงคุยงพิวราเวบาบีเนี่ยมันใส่บาบีน้องหรือบาบีฮะเส้นตาตากูเรตีบอลน่ากะเออไทม์มุดตรงยาวยาตัวงดมาได้ยี่ยันเลยผมบอกนี่มันนั่นเลยตัวเมก็เลยช่วยไปอะไรเดียวเลยก็พร้อมต้องก็พิจารณาดูนุ่มพิจารณาเส้นตัวจีนอะไรไม่รู้มาแดนนี่เล่าเลยพ่อเบียที่เราว่าเราจะเอาหัวลุงเนี่ยเรื่องรวยตัวเองก็รู้วันชาเลยไม่รู้มาอย่างนั้นเด็ดเด็ดเล่าไม่รู้ว่าเขาเนี่ยผมคนนี้เอาไปงัดง่ายยี่ดีไอ้มาป่าตัวเลยไอ้พวกว่าบูโรตัวบูโรตัวที่เขาเรียกบูโรไอ้กงลุงป้าซีมีดทวนเพื่อนทวนกงน้าบีสักเสียงเปล่าน้าบีเปล่าน้าบีลาพันน้าบีบูโรเลยมาเกลียวเล่าจีเลย
ဒီကထေရဝါဒအသက်နဲ့ရင်းနဲ့ဒီနေ့ချိန်ဒီထေရဝါဒနေမှာနောင်တိုင်းတရားနေမှာဟုတ်ရောအဲ့ဒါနည်းနည်းလေးရှင်းပြလျှော့ပါဟိုပါဖြစ်စဉ်ကဘာလဲဆိုတော့ဆေးရတရက်နဲ့ရသုံးရစာကိုအကုန်လုံးငါ့ကိုပေးတိုက်ရဲရန်ငါတိုက်ရတော့မှောက်သွား overdose ဆေးတော့လဲအဲ့ဒါဘိုးတော်တယောက်ရောက်အဲ့ဘိုးတော်သေးပြီဟုတ်ကောသန္တာဟိုတဲ့အိမ်တဲတဲ့အိမ်ကကောင်းမင်းမပြိုလေးရှိတယ်ကောင်းမလေးနှစ်ယောက်ကကြိုက်လို့တဲ့သူ့လှုပ်ထားတာဖရားကြီးမမိုးရဲ့သမီးနှစ်ယောက်ညီစစ်ကဒီစင်းနံဝတ်တန်စစ်ဒီပါသူငါအထင်မှားပြီလေအဲ့ဒါဒီသူ့ရဲ့အင်းလေးကိုဖျော်တိုက်လိုက်ရင်အခုပဲပျောက်သွားမယ်ကဲပြေးပါလို့အဲ့တော့ဒကာဒကမတွေကပြောတယ်ဥက္ကောသန္လာရဲ့ထေရဝါဒကိုနောက်အသက်ရှင်တော့ပြန်ဟောပါတဲ့အဲ့ဒီတော့ကတောက်လိုက်ရင်ဒီနေ့ငါဒီစကားပြောလို့မရတော့တွေ့လားဓမေစီဒီတဲ့သူလည်းဘာဖြစ်မလဲဥက္ကောသန္လာရဲ့နောက်ဆုံးတော့ထေရဝါဒရှော့လိုက်တယ်ဆိုအဲ့ဒီအဲ့ဒီပြေးပါအဲ့ဘိုးတော်ကပြေးတယ်ဒီရေလေးဖန်ခွက်လေးနဲ့ဓာတ်လုံးစင်ထားတာအဲ့ဒီဖန်ခွက်ကင်ပြီးအုံနေအောင်ဖောက်မပေါက်တာသူ့ထေရအကောင်ကជីနေတယ်တဲ့ဒါအောင်တော့တိုက်လို့မနိုင်တော့ဘူးတဲ့လက်မှတ်ထိုးလိုက်တယ်အခုဆေးရုံတင်လဲ7ည7နာရီကိုလက်မှတ်ထိုးလိုက်တယ်သေလို့ရှိရင်လည်းငတ်တာဝင်ရှင်လည်းငတ်တာဆေးရုံတင်လိုက်စီဖရန်ပြောလိုက်တယ်ငါအဖျားတွေတားတယ်ကြိုက်ခဲတယ်ငါ့ကိုဒက်ဂလိုဖင်းနဲ့နှလုံးထိုးပေးစမ်းပါဒက်ဂလိုဖင်းနဲ့ထိုးစမ်းပါဒက်ဂလိုဖင်းနဲ့တစ်လုံးထိုးလိုက်တယ်နောက်တစ်လုံးထိုးနှလုံးနဲ့ပျောက်တယ်ဒက်ဂလိုဖင်းနှလုံးထိုးစီဖရန်တောက်တယ်ပျောက်သွားဒီနေ့ဒီအဲ့စကားပြောလို့ရသွားဆက်မင်းတော့ထိခင်နေရှိမဆိုင်ဘူးဟောဟောဝိဇာဇောကြီးတပ်ပသိနဲ့မိုးနဲ့ပြမဖြစ်စီွားလဲပညာဆေးဝမန္တရာဖြင့်ကုစားယူရှင်းသိလို့ဘယ်မရဘူး။တရားမင်းသေးလား။သေးတယ်လေ။သူ့တရားမင်းနှစ်ပန်းညှိုးလို့ကြောက်တယ်လေ။ဟိုတရောင်းစားနဲ့နည်းနည်းလေးချမ်းသာတဲ့ပုံကနဲ့အိမ်မီးလောင်ပြီဆိုရင်တဲအိမ်နဲ့တိုက်ရေးဘယ်သူကပူဆိုးရင်လဲ။ဟာဒါရင်နည်းနည်းလေးညွန်ကြားရင်မူလောက်ယာရုပြုတ်မှနဲ့ဝင်းကြီးပြုတ်မှဘယ်သူကပူဆိုးရင်လဲ။ဒါဖြင့်မင်းတို့ထင်တာတွေမဟုတ်ဘူးနော်သေးသေးလူလေးနဲ့ကြီးရပိုကြောက်တယ်ပိုဆိုးရင်လည်းမှတ်ထားခင်ကဘာပါလဲဘာကောင်းလဲကောင်းမဟုတ်ဘူးသူပါလဲဘာကောင်းမဟုတ်ဘူးသူကသူ့ openly ပြောလို့ရတယ်လေဟာသူကတည်းကအပွင့်နေအခက်တည်းဘာညာဆိုရင်ကတော့စကားထိန်သိမ်းရကြောက်သွားစကားပြောတော့ဆင်ရင်လည်းခင်ကဘာလဲဘာမဟုတ်တက္ကစီဒရိုင်မာလေးမွင်းကရောင်းတယ်ဘာလဲဟိုနေဘာလဲဆက်ကနေဟာ open ပဲလွတ်လပ်တယ်နော်အဲ့ဒါပဲလွတ်လပ်ချင်းရရတာပြောတာဒီတော့ပြန်ပါလို့ဒီပြီးတော့ဆိုင်ကားနေမှာပဲတက္ကစီဒရိုင်မှာဗျာပြောချင်တာပြောရတယ်ကွာဒီတော့ဘုံကြီးဗျာဘယ်လိုအာပြောရလို့ဒါမင်းတို့ထင်တာလေမင်းတို့ကမျက်နာတွေနဲ့တွေ့ချင်တယ်မဟုတ်ဘူးဘုံမဘာကောင်မလဲဘာကောင်မမဟုတ်အဲ့ကောင်မမသားမလို့ဆဲလဲရတယ်သူ့ယောက်ျားဘုံယုံကြည်ငါဆဲပဲငါထောင်းလိုက်ရောက်သွားမှာပေါ့သူကဘုံမဘာကောင်မမဟုတ်ဘူးဆဲရတယ်ဟဲ့သမီးပိတ်ကန်လိုက်ရတယ်လွတ်လပ်ချင်းရတာမင်းတို့ကထင်နေတာဒီမင်းတို့ကအဲ့လိုလွတ်လပ်ချင်တာကြောင်ရောက်လာတဲ့ဘာမှအမိတွေမရှိဘူးဘာဟောငါတို့နဲ့တွေ့ရတူတယ်အမိတွေမရှိဘူးပျော်နေတယ်ဒကာကြီးဘုံကြီးဆဲရင်မနော်မဆဲပါဘူးမသားကောင်လို့ပြောရင်ရလားညဝင်းကြီးတို့ချုပ်ပြောရလားဘာပဲပြောရမလဲသာသနာ့ဝင်ကြီးသွားပဲချုပ်တရားပိတ်မှာဘောဘွဲ့ပဲပြေးတော့မလဲခင်ဗျဟုတ်တယ်လားဟာဒကာကြီးဟာသူတော်ကောင်းကြီးဟာသာသနာ့ပြည်သူပြောရမှာလေခင်ဗျမင်းကအချိုးမတည်ဘူးကွာဘာလို့မင်းကကွန်ဆာနဲ့မင်းကလှုပ်ရဲတယ်လေဒါဖြင့်မြင့်သွားလေဒုက္ခသစ္စာလေပူကြီးလေပူကြောက်ပူဆိုးရင်ရတယ်တွေ့လားဒါပဲဝိဇ္ဇာတရားမင်းကြီးကသူကြောက်တယ်လေကြောက်တော့ဘုရားရှင်လားတက်ကပညာသူခေါ်လာတယ်ဟောနဲ့လဲကြောက်တယ်ဝိဇ္ဇာလဲအော်ဝိဇ္ဇာဇောကြီးတပတိနဲ့မိုးနဲ့ပြမဖြစ်စီကလည်းပညာစေဝမမရဘူးတဲ့ပညာမကုနိုင်ဘူးကပေနေနေသွားမယ်ကွာကဲလောကချင်းရလူတို့ယွာနေဒိတာတာဒုမကေတုဟာကိုနိုင်ရင်သေတော့မယ်ဆိုတော့ငှက်ဆိုးတွေထိုးတယ်ဟာမိတွေကဘလို့ပြနေတယ်ချင်းပြုတ်ဥပအောက်ချက်ရလောင်တပေါင်းစနီတော်လေးငှက်တန်သားရဲ့သားအဖေကိုလေအဲငါကြောင်းပါလေဟိုတလောကလည်းအဒီတို့လေးဝင်းလာတော့ငါဖမ်းလိုက်သူလည်းဖမ်းလာဒီတို့လေးနဲ့တို့မှာအဲဒီတို့လေးဖမ်းလာတော့ငါတက္ကမတွေကသနာတက်တယ်သူကသူ့ကိုကင်လိုက်တယ်ဖောက်တေးရောင်ဆောင်လိုက်တယ်ဖဆရော်ရဲ့သနာပါတယ်မဟုတ်ဘူးအဲကောင်ပြိယမာယာရှိတယ်တကုဏမာယာခေါ်တယ်ဖုံးကလည်းတောင်တောင်သေတော့မှာကဲထဲ့လိုက်အဲဟိုနဲ့ပိုက်လေးတက်ထဲ့လိုက်ပိုက်ကလေးနဲ့သူ့ရေးထဲ့တဲ့ပိုက်နဲ့လေပင်ထိုးတယ်တော့ခေါတာဒီတော့ကငှက်ဆိုးอ่ะဟာဟုတ်လားအော်ကြည့်လိုက်သူဒေါသထက်တာငါ့ကိုဟောဒီကောင်ဒေါသထက်အဲငါဒီတို့လေးကိုမင်းတို့ပြောတယ်ငှက်ဆိုးလေအဲလိုငါလုတ်ဆူထိုးတယ်အဲတော့ငါ့ကိုစိတ်ဆိုးတယ်အဲအဲကောင်လေးထုတ်ပြစ်ချလိုက်ဖုတ်သေးချောင်ဆောင်တယ်ကဲအာစာရဆိုတာနဲ့အဲတက္ကမတက္ကမတွေကဲတယ်လေအမျိုးသမီးတွေကင်ပြီးတော့ရှေ့ထွက်လာတယ်ဒီတဲ့မှာသူမပြန်ဘူးလေရှေ့လည်းထွက်လာကောဖတ်ဖတ်ဆိုပြန်သွားတယ်ပြန်မလာတော့မာယာရှိတယ်သူတို့သေချောင်ဆောင်တယ်ဆိုအဲ့ဒီကောင်ငါတို့ကြောင်းတော့မှအများကြီးပဲနေတိုင်းထိုးတယ်ငါသေပါတော့လားညာတိုင်းអော်နေတာမဆောကြောင်းတပင်အုပ်တွေကောင်းတော့ရေကျက်ဒီဘုတ်ဒီချက်တူရေဟာဆုံးတာအတက်တက်
ตะเมียนอุริกองตะเมียนนี่กูขอดตะนาดตะนาบ่ตะกูอ่ะญาเล่นกันเนี่ยเนาะบ่ก้องเนาะซุตะเมียนนี่ก็ต้าเมียดอไส้ท่าละกูเปลี่ยนคู่เปลี่ยนเนี่ยซั่วนี่กองนี่ญาเล่นดีกว่ดีโตญาเล่นทูเรลิบ่รู้บ่ตีละนะบ่ขอดีละบ่เนาะมางางากะเอ้บ่ปี่ดีโลเปี่ยนเนาะบ่ตาเนี่ยบ่รู้เลยเออตอเล่นเนี่ยตันโมยันดีเปียอันตระเนี่ยพอเปียนมัยดีบ่ก้องมุ อุบัติเหตุบ้านนักเสียบ้านทิ้งเสียบ่ตัวซีเลียนอยู่ตันยูเสียบ่ฮักกูนายตันจูตัวไปตันจูตัวตันทูไล่ตัวรู้สึกตัวรู้สึกบ่ได้ภาษาโนตัวที่กูบอกว่าเบรนเนี่ยเข้าแล้วเบรนตีอ่ะฮักตันยูนี่กูนายเนี่ยสนิทอ่ะพอตัวต้มหมูผิดนี่เลยป้าป้าเลี้ยงกูมวยมวยเว้ยไก่นี่พี่ซาดาไอ้กับเบรนเสียข้อไอ้เนี่ยตันยูเสียบ่ตั้งหัวใจนี่อันนี้นะกูซาดาเว้ยก็จะก็วิ่งสัตว์ตันเนี่ยนวลนักกันไม่ตุนักกู ป้าป้าชอบกูมวยเวทุตุมวยเวลีกูชอบกันมวยเวชอบกันนะตีรู้ไหมเออขอจะไปเรียนเสียดีขอกว่าอายุแค่ปุ่นที่เป็นไงแกไปเรียนเสียดีขออาจารย์มาเก่าแต่ตามมาตั้งลูกถ้าตามมาตั้งตัวสี่อะไรดีบ้างเลยเออแต่ตามมาตั้งตัวสี่อะไรเป็นตัวเออคนนี้สนิทอ่ะสนิทอ่ะสิโอ้ไม่ได้มาไม่ได้มากูนะตัวเออพี่ก็สวยรู้ชอบตอนนี้เนี่ยพยายามพาเลยโอ้พี่รู้มาพยายามจะไปเรียนจะต้องพยายามจะงดงดงนี่ พยาสะปราสะเปรีเปย์จอลุปราปราปราสะเปย์จอลาลีปราปราลุไปกะลาสะกะพยาจอลีปราปราปราสะเปรีเปย์จอลุพยาจอลคนละเปย์เปรีจอลยูรีอ๋อทวีดีมาลูเนี่ยอาจารย์สิเปียเดปันนี่เป็นแม่เนี่ยอ๋อผมมาอ่ะสู้อันเนี่ยปัจจัยเดียวพูดสิริพอลเสียรู้กูว่าเราไม่พูดว่าชิมยาเราเลยพยาพงศ์ยินเนี่ยเป็นอะไรนี่มีเนี่ยก็มีกูดีเลยต้องบอกว่าอ๋อสาดีเลย ใช่ไหมอ่ะตีอ่ะบอกหนึ่งมือเลยโมกุเรตไทม์ว่ายืดเช้ามาไม่รู้เลยอ๋อสาดีเนี่ยมีกูดีมีเนี่ยกูดีอ๋อปีละไปพี่อ่ะมีกูดีอ่ะเพราะว่าใช่ไหมกางเงินว่าจะต้องกวนเลยมีกวนเลยใช่ไหมไม่ได้กวนอะไรเราไม่ได้หรอกตัวนี้เนี่ยเราไม่เอาไปเลยนะอ๋อเนี่ยอ๋อตีอ่ะนั่นลงเนี่ยอ๋อสาอาณาชีอ๋อสาดีเอ๋ออันนี้ก็จะเตรียมไว้จีดูมีตีเลยนั่นลงเนี่ยสบายดีรูปันดีรูสบายดีอาจารย์สิเปียเดปันดีรูเป็นแม่เนี่ยอ
နဲ့ရှမ်းပြည်မှာနောင်ပူအောင်တဲ့ငါအရင်ဟောတာဆယ်တော်ရဲ့နောက်ရောက်သွားတော့ဟာမင်းတို့ကကြက်တွေမရှိဘူးတဲ့နောင်ပူအောင်လို့ပြောင်းလိုက်စမ်းတတိယတစ်ချိန်ကိုယ်ရောက်သွားဟာနောင်ပူဘလို့ဖြစ်တာလဲဆိုတော့ဆယ်တော်ဘုရားကြီးကပြောင်းခိုင်းတာဘာဖြစ်လို့လဲလို့ပူတာမကောင်းဘူးတဲ့မင်းတို့ပါဇက်တွေအနေလားငါလည်းပြောရတယ်နောင်ဆိုတာအင်းလေပူဆိုတာအဖိုးလေအင်းဆောင်တဲ့အဖိုးကြီးတဲတဲ့ရွာမလို့နောင်ပူအောင်လေနောင်အင်းလေးကိုလာဖို့ဖိတ်ခေါ်ပူတာဟုဆိုပူတောင်းဟွာလို့ဗမာလိုပူတောင်းကိုစာရေးတဲ့ကမှာပူတာဟုလို့ဖြစ်ဆိုတာပူဆိုတာဖိုးတောင်းဆိုတာဆောင်နေတာဓာတ်တော်လေးအိန္ဒိယနဲ့တဲလာတာအဖိုးကြီးဆောင်နေတာအဲ့ဒီနေရာမှာမြို့တယ်လို့ပူတာဟုပူတောင်းလေကွာပူကအဖိုးလေကွာတောင်းဆိုတာဆောင်နေပူတောင်းရှမ်းစကားလေကွာအဲ့ဒါပူဆိုတာအဖိုးလေနောင်ဝအင်းလေအင်းဆောင်တဲ့အဖိုးကြီးတဲခဲ့တဲ့ရွာမလို့နောင်ပူအောင်ရွာလေအဲ့တော့ဘာနဲ့နောင်ပူအောင်ဖြစ်တာလဲမေးပြန်လျှောက်လိုက်ပါလားတမိုင်းပြောက်သွားပြီအဲ့လိုကြီးပဲအာနာရှိလာပြီတကိုးရှိလာပြီဆိုတော့ပုံကိုယ်တွေကလှုပ်တော့တမိုင်းတွေကပျောက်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 သွားတယ်အဲ့မင်းတို့နိုင်ငံ This is your country တမိုင်းပြောက်တယ်နံပါတ်1နံပါတ်1ကိုရုံပါဘူးကိုရောတမိုင်းနဲ့သွားတာ history နဲ့သွားတယ်တို့ကဘာလဲလဲပူတောင်းဘာလဲလဲပူတာဟုဖြစ်သွားတယ်ပူတောင်းပူတောင်းနေ P U T A T O တောင်းလို့ဖတ်ရမှာပူတာဟုဖြစ်သွားခွဲဖတ်ရမှာပူတောင်းအဲ့တော့ပူတာဟုနောင်ပူအောင်လို့ဆိုတဲ့သူ့ယူကသူ့အတူမပြောရဲဘူးထွားလျှောက်လိုက်ပါလားလို့ပြောလိုက်တယ်။နောင်ရင်းလေးကိုလာဖို့ဖိတ်ခေါ်တယ်သရှင်ရှိနေတယ်လေ။အဲ့တော့ဝေါ်ဟာရတွေသွားအဲ့ဝေါ်ဟာရတွေမှာအမလေးအဲလာလိုက်ပြီးဆရာတော်ကသန္နာပြောလိုက်တထောင်းနဲ့တထောင်းအဲဘာလဲလဲ။ဆက်တမင်းကြီးအောင်တထောင်းတထောင်းသိတရားတစ်စက်ထူလိုက်ပါတော့လား။ပြီးတော့ဆိုလို့ရှိရင်ဆရာတော်ပြသန်ငါအဲ45ပါကိုကနန်။ဟုတ်ပြီနော်။မကင်ရှိပါရှိလားရှိတယ်လေဘာလို့ခေါင်းခါလဲမကင်ရှိပါရှိကနန်းလေဘုဇင်9ပါတရားကုံတော့6ပါအနန္တနနာ5ပါသစ္စာ4ပါဒါပြင်ကိုကြိုက်တာပြောခွင့်ရှိတယ်4တောင်လူတယ်သစ္စာ4ပါမဟုတ်မနော်ကိုကနန်းကြီးကိုကြီးကိုကြီးပဲကိုကြီးပဲဟုတ်တယ်နော်ဘုံတော့9ပါဟုတ်ပါလက်ခံတယ်မကင်ရှိပါဘုဇင်9ပါတရားကုံတော့6ပါအနန္တနနာ5ပါအရိယသစ္စာ4ပါယရဏ3ပါဟောရတာပဲမိဘ2ပါဟောဗျာနေဘ1ကျဲသလိုလုပ်လို့ရတာပဲအဲ့ဒါတွေကိုအဲ့ဒီဟာတွေဂျောထဲမှာဒီဗမာတပြည်လုံးလို့ပြနေတာဘယ်လိုပြနေတာတပြည်လုံးပဲအောင်းစရာကောင်းတယ်ဘသူကစလိုက်မှန်းမသိဘူးဘလို့ပြောလို့မှလည်းမရတော့နော်ဘလို့ပြောလို့မရ45ချက်450 4500တန်ခါ9ပါပြောတော့ဗောအဲ6နိုင်နဲ့မိနစ်30
ချိန်နေရာတော့သူသွားနေတာလေဟုတ်သွားနေတာလေဘသူမှရက်ချက်ဆိုင်လို့မရဘူး6နာရီ30ပြီ30တက်နဲ့30မိနစ်လာမယ်လွယ်လွယ်လေးပဲအဲ့ဒီချိန်တိကျမှအာဘမဆရာကြီးဆရာတော့လက်လျှော့သွားတယ်လေဟောကမေးပေးလဲပါတာပဲတိန်တိန်သီလသံဗရာတိန်ရယ်ဘာဝနာသံဗရာကျောင်းဆောင်ရယ်အဲတတ္တာသံဗရာဆွမ်းသာဆောင်ရယ်အဲသတ္တနာသံဗရာဓမ္မယုံရယ်အာများလိုက်တာတနေ့နာသားဆိုတော့ကျွန်းသားတွေနဲ့ရိုက်ရင်ခေါမလို့ဝချမ်းများနဲ့ရိုက်ပါလို့ပြောတယ်ပြီးလားပြီးတယ်ပတ်စံရှင်ပြီးတယ်ပတ်စံရှင်ပြီးတယ်လေကျောင်းနေအကုန်လုံးဘာပနဲ့မှမရိုက်ဘူးဘာပိမှမရိုက်ဘူးပြီးတာပဲပြီးတာပဲတရားဟောတရားဟောတနေ့၄ဘဝဟောတာလေ360 300ပြီးတာပဲဘာဖြစ်လို့ဖြစ်နေကြလဲဟုတ်တယ်လေဟိုအမေရိကန်ဆမ်မဆူဆမ်မဆူတရားကြီးဘာမှမမတရားကြီးမလောင်းဘူးလေကုဋေခံတယ်လေကောင်းတယ်စနစ်ကြလောက်တယ်လေဒီပညာနဲ့သွားတက်ကနိုလော်ဂျီနဲ့သွားတယ်လေတက်ကနိုလော်ဂျီဒီမှာလာတဲ့ပြီးတော့အခုနဘယ်နေ့တွေဘယ်ရက်တွေရွေးအဲရွေးပြီးတော့ခိုးလမ်းနေရာပေါက်ခုဆရာတော်မနေ့ကတော့ဆရာတော်ကြောင်းနေဖို့တဲ့ဟိုမြေကြီးက5ရံက4စီးဝင်တာသက်ချည်လိုက်ဆရာခင်းလိုက်တယ်စနစ်ကြခင်းလိုက်အောက်ကိုနှစ်ပေခွဲဗဒါပဲယူရချတနည်းနဲ့တော့ပြက်မောင်းသွားကြည့်လေမနေ့ကမဝင်သွားတာဘာဖြစ်ဘူး15ရံက4စီးဘာဖြစ်ဘူးဒါအတွင်းလမ်းလေးကျွန်းလမ်းလေးကိုလမ်းတာဘာလဲရှေ့ရလမ်းအပဲ့သွားတယ်အစိုးရလမ်းအဲ့ဒါပြောတာပြီးသွားပြန်အဲ့ဒါပါပဲဆရာထေရဝါဒနိုင်ငံတော်ကြီးဖြစ်ပြီးတော့ဒါတွေလာနေလာပြီးအရိဒ္ဓအဲတန်တော်ရရရာဖြင့်အခါထပ်ပြောလိုက်အောင်မယ်ရပလေယတောင်းဝမှုမင်းတို့နာရပါလဲပြောရမယ်ရပလေယတောင်းဝမှုရဲ့ရှေ့ရတရာဒီနေ့ခုနလေးနဲ့ပြီးသွားပြီယတရာရရဆိုဒီမှာမကောင်းတဲ့အရာများကိုကောင်းရာဖြစ်အောင်လုပ်ရန်လို့တက္ကရာစာပေကလာသည်လို့ဆိုဤတက္ကရာမှာအဲ့ဒီအဓိပ္ပာယ်မရှိမြမအဲ့တမြမစာပေရတယ်မှာကျွန်တော်မှတ်ချက်ရေးလိုက်တယ်မြမစာပေရတယ်မှာပညာရှင်တွေရေးတာဤစကားသည်အဲဆန်စကရစ်မှာလာပါဆိုဆရာတော်မှာမိုနီယန်မိုနီယန်စ်ဝီလျံရဲ့ဆန်စကရစ်ဒီဂျာမန်ရေးတာဆောက်အလုံးပေါင်းတစ်သိန်းရောလောက်ပါတယ် no အဲ့ဒါသိလို့တယ်အဲ့ဒါဘယ်ဖြီးတော့ဖြီးအောင်သိလို့တယ်ပမာဆိုအဲ့ဒီယတရာသည်journey procession ဟောကျွန်တော်ရေးလိုက်ပြီကျော်အဲ့ဒီယတရာဆိုတာခရီးသွားအစောဆုံးတွေ့ရတာက BC 260သို့မဟုတ်256မှာရေးထိုးခဲ့သောအာသောက6စာမှာအာသောကမင်းကြီးသည်တမ္မာတံဘောရိညာရတဲ့ဗုဒ္ဓခရာသို့ဓမ္မယတရာတွားခဲ့သည်အဲ့ဒါအင်္ဂလိပ်ပြန်တဲ့ခါမှာ he visit to the spiritual retreat သို့မဟုတ် fascist retreat သို့မဟုတ်ဓမ္မတူပြီးသွားပြီသိစင်ပါတယ်လေအဲ့ဒါကိုဓမ္မယတရာရရရာဆိုဒီမှာခီးထွက်ခြင်းကိုဆိုချင်တာယာယီခီးထွက်တာအဲ့ဒါဘလို့ခီးထွက်တာလဲဓမ္မခီးတွေသွားတယ်ပြီးတော့ဘာသာရေးတခုစေကာ place ကိုသွားပြီးတော့သွားတာဗမာတွေကရရရာဆိုဒီမှာရရရာကောင်းရင်ခြေတယ်လို့လုံးဝအဓိပ္ပာယ်ပြောင်းသွားတယ်။နော်ဒီမှာလဲထိုနည်းလေးကောင်းမယ်။အခွင့်လျော်ဆိုတာရရရာနဲ့ဆရာဟူရပန်ဒီများတို့ကုစားစိတ်ဖြစ်ပြောင်းလို့စီတဲ့။ဟော။အဲ့လိုဖြစ်တယ်တဲ့။ဒါပေမဲ့မရဘူး။မရပါဘူး။မရဘူး။ဟုတ်ပြီနော်။ဒါရရကောင်းရင်မင်းလုံးဖြစ်တယ်အဲ့ဒီစကားကိုလည်းဆရာတော်ဒုတိယထုတ်မဲ့စာအုပ်မှာဒီနေ့မနေ့ကပဲတုပ်ပြီးသွားပြန်ရေးတာလေမနေ့ကပြီးတယ်ဆိုတော့ဗုဒ္ဓဂယာနဲ့ပတ်သက်တာကိုနှစ်နှစ်လောက်သူတွေသနာလုပ်ရတယ်နှစ်နှစ်လောက်ဂယာနဲ့ပတ်သက်တာဂယာနဲ့ပတ်သက်တဲ့အကြောင်းအရာကိုနှစ်နှစ်လောက်စောင်း2000လောက်ဖတ်ရတယ်နှစ်နှစ်လောက်ပြီးလုပ်ရသူတွေသနာလုပ်ရဆိုရီကိုအတော်ကမင်းကြီးတကယ်ရောက်ခဲ့တယ်ရောက်ခဲ့ပြီးတော့ဒီမှာချစ်ချင်တော့ဟိုမဟာယာနတွေကအဲ့တော့စိတ်ကျူးကြံရောင်လို့ပေါ့မာယာနဘုံကြီးမာယာနတွေကတေချာမကြည့်လိုက်ပဲနဲ့ဒိုင်းမွန်သရုံစိန်ပလင်ကိုအသောကမင်းကြီးလှူခဲ့တယ်စိန်ပလင်ဆိုတာပလင်ကြီးမဟုတ်ဘူးစိန်ပလင်ဆိုတာပလင်ကြီးမဟုတ်ဘူးအဲ့ဒီဖျားတရားထိုင်တဲ့ရှေ့နားမှာအလျားခုနှစ်ပေငါလက်မအနံ၄ပေအဲ့လောက်ရှိတဲ့အပြားလေးမှာစိန်ကွယ်လေးလုပ်ပြီးတော့မြတ်စွာဘုရားရဲ့တပ်ပြည့်နဲ့ညံအလင်းကိုရည်ရွယ်ပြီးတော့သူက BC 259 258လောက်မှာအဲ့ဒီအချက်လေးလုပ်ခဲ့တာငါတော်မှမှားသွားပြီးတော့စိန်ပလင်ဆိုပြီးရေးမိလိုက်တာအဲ့ဒါပလင်ပဲအဲ့အချက်ကလေးပဲဆက်ပြောကြောက်အချက်ကလေးဆန့်စတုန်းလို့ခေါ်တဲ့တဲကြောက်လေးနဲ့လှုပ်ထားတဲ့အားလေးအဲ့ဒါဒီနေ့တော့တွေ့သွားပြီဓာတ်ပုံနဲ့တွေ့သွားပြီသူ့ကိုလည်းရအောင်ရှာတယ်ဟာစိန်ပလင်ကိုလိုက်ရှာတော့ကိုကျေးကကျေးသားစနအဲ့ဒါကြောင့်လို့စိန်ဆိုတဲ့စကားကိုစိန်ချူစိန်ချူကြာညောင်းတလုံးချင်းဖတ်မှရတယ်စိန်ချူကြာညောင်းမဟုတ်လို့စိန်ချူကြာညောင်းဒါရောက်နေလို့တလုံးချင်းဖတ်မှစိန်ဝစီတာကနာချူတိယဒနာကြာဘုရုမဒနာညောင်းနေရဒနာတလုံးချင်းဖတ်တော်မှာအော်ကနောင်မင်းသားတိုင်ထိတ်ကောင်းနေပေးတယ်မှာတလုံးချင်းဖတ်မှာဒိဗေစိတ်ချူးချာညောင်းလို့ပြောရမယ်စိတ်
chu cha nyang lo talon yin phat daw ma de bia sain wo si da tana chu ti ya tana cha bru ma tana nyang ni ro tana o tu a tu mai ma o ala pa le mu lo ne phit de talon ta khu pe ga da be lo di ni cha ma ta chin ni ye ga de lu ri ya le chu ban chu nwe no no pan so da pan mho bu chu chu a chin de yo pyo da a kaung pyo da ka tha daw so daw ai ye နေရာကိုရောက်ခဲ့တယ်ရောက်ခဲ့တဲ့ဥစ္စာကိုဓမ္မယတရာဓမ္မခยีလို့ဆိုတာတို့ဓမ္မတို့ဘာမှယရိယချေတာမဟုတ်ပြီးသွားပြီနောက်တစ်ခုဟုတ်ပြီနော်တည်ခြင်းတရားနဲ့ပါအဲ့တော့အဲ့လိုယရိယချေလို့မရဘူးတဲ့ကုစားအယုအဲ့ယရိယချေရင်စိတ်ကလေးရတော့နှစ်သိမ့်စရာဖြစ်ပါမယ်တဲ့ဘာလဲလဲစိတ်ကလေးရတော့သုတ္တန်ဖြစ်မယ်စိတ်ကလေးရတော့ဖြည့်သိမ့်နေဖြစ်မယ်ဒါဖြည့်သိစိတ်လေးပဲတတ်တာပဲတည်ခြင်းတရားကိုတော့ယရိယချေလို့မရဘူးတဲ့ဒါပြီနော်စိတ်တွင်ထိုးလာစိတ်တွင်ထိုးတယ်စိတ်တွင်ထိုးတဲ့အခါမှာတဲ့အေးယထာရိစင်နေမြင်းနေနဲ့ရထပြူဝါလေးပြာခင်းခြင်းစစ်စင်ခြင်းနဲ့မင်းရှိမျက်နှာအေကာကွက်စီအညီမလွဲစစ်ကဲတောင်လေးဆင်းရဲ၎င်းဟာစင်နေမြင်းနေနဲ့ဆင်းရည်လိုတက်မြင်းရည်လိုတက်ဟုတ်ပြီနော်ဆင်းတဲ့မြင်းသွားဟာချောက်ဆုံးအဲ့လိုလုံးတော်လဲရွှေခုံပြင်စစ်တူရင်တို့ယထာစင်မြင်းနေဘလို့သူကသာခွေတို့ကသေးစစ်တူမှာအတ္တရှိတယ်သေရဖြစ်သွားတယ်အဲ့ဘယင်းဘယင်းတကောင်ချင်းကြံနေတာအတ်သွားတယ်နော်ဘယင်းဘယင်းတကောင်ချင်းကြံနေအတ်တယ်တကောင်ချင်းအတ်ကြားမှာသေရဖြစ်သွားတယ်ဘလုံးပဲသေရဖြစ်သွားတယ်ဒါပေမဲ့သေမင်းနဲ့စစ်ခင်းတဲ့ခါမှာတော့သူကသာခွေတို့ကြတော့ check ပေါ့ဗမာစစ်တွေကြတော့ခွေတယ်လို့သုံးတယ်သူကသာခွေတို့ကသေ၍သေစရူမရှိရူဒီတမီးလေးသေစရူမရှိ no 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 သေရှိလားမရှိဘူးကိုနိုင်ကြီးနဲ့စစ်ခင်းတဲ့ခါမှာယောက်ျားပြန်ရှင်းလာရင်သေပေါ့ဟုတ်တယ်လားအဲ့လေပြန်ရှင်းလာမယ်လေတေချင်းနဲ့စစ်ခင်းတဲ့အခါမှာမင်းဖေကမင်းဆေးကုတယ်ခွဲလိုက်တယ်ရှင်သွားရင်တေပေါ့တေကြတာပေါ့နိုင်သွားတာပေါ့နော်ဟုတ်လားတေပဲနိုင်လာတော့မဟုတ်ဘူးယောဂါတော့မပြောက်ဘူးဒါသူကသာခွေဒုကတေ၍တေစယူမရှိနိုးလीမရှိပါဘူးလေတာရဲ့အဲ့ဒါလေတာဘာလဲတာရဲ့မရှိပါဘူးတဲ့တာရဲ့တေမရှိဘူးတဲ့ညီကုန်းချုပ်တော့မယ်ကွာနော်တေမရှိပါဘူးနော်ဒီကုချုပ်မယ်ဆက်တယ်ဆက်တယ်လဲကြော်ပြီမင်းတို့ကမင်းတို့အချိန်တော့ကြာတော့ငါနဲ့မဆိုင်ဘူးအဲ့တော့တေးမရှိဘူးတေးချင်းတရားမှာမကားဒီဘာလည်းငါလည်းပြောပြီမြင့်နဲ့ပတ်သက်တာလည်းပြောပြီအေးကောအဲ့ဒီမှာဘာလဲဆိုတော့တရားဆိုတာလေနားထောင်တတ်မှရတာညစွာဘုရားရှင်မတရားလာနားထောင်နေပုံနှံ၅ရောက်ဒီကုချုပ်တော့မယ်မင်းပြောတယ်ငါပြောဦးတယ်သူကအဲ့တရားသိချိုက်တယောက်ကဘုနဲ့တရားနာနေရင်လည်းအေကောနိသိနကောဝနိဒာယီတရားထိုင်နေရင်လည်းငိုက်နေတယ်ကိုနိုင်ကြီးအမေပြအောင်စက်ကောင်းတယ်နော်သူ့အားတဲ့ဘသူဟော့ဟော့ငိုက်တယ်တဲ့ဟာမုံမုံဓမေစီနဲ့တစ်ချိန်မှာအောင်စက်ကောင်းတာပထမဦးသိမှတ်မိလားပထမဦးစက်ရင်ဓမေစီကိုကိုနိုင်ချင်ယူရင်းဒီဘဲဆရာတော်ဟော့ဟော့တဲ့သူတူလိုက်ဖို့တဲ့ဟုတ်တယ်နော်ရန်ငင်းတရားမှတ်မိလားရန်ငင်းတရားဘက်မှာပထမဦးဆုံးချင်းဓမေစီနဲ့ဟော့တဲ့ဘလို့ကိုင်းစွာရဲကျွန်တော်ဓမ္မစီကျွန်တော်ကျင်ယူကျွန်တော်ချက်ချက်သွားချက်ကိုချက်တာကျွန်တော်ကတဲ့သူယောဂါရောက်နော်ငိုက်ဘယ်တော့မှကျွန်တော်တရားထိုင်နာလို့ထိုင်လို့မရဘူးကျွန်တော်ဓမ္မစီဘိုးကောကျွန်တော်မငိုက်ဘူးရာကျွန်တော်မငိုက်အောင်ဟောတဲ့ဘိုးကြီးတော့ရှိတယ်တဲ့ကပီရောပြီးသွားပြီဟုတ်ပြီနော်ကံမြင့်ဓမ္မစီမှာဒေါက်တာအေးကျော်ဖြူစီရတော်တော့ရည်စရာပြောတာအဲ့ဒါခေါခေါနဲ့အိတ်တယ်ဓမ္မစီတပါးမှမငိုက်ဘူးလားဟုတ်လားအောင်စရာကောင်းတယ်ဟောငါကတော့ခုလိုဟုတ်တယ်လို့ပိုက်လို့မိုက်ခရိုလေးဖိုင်တော့ဟောလာလို့လောက်တာမဟုတ်ဘူးလေကိုကိုရငါခေါ်နေတာဟုတ်ငါစကားမလို့ဒီငါသာသူမပါဘူးဒါတို့ဒါတို့မင်းတို့ကခုနကြည့်လေတခွန်းလေးပြည့်သာသူခေါ်လိုက်ဒါတို့သမီးတို့အိတ်သွားရောဟုတ်တယ်လားဘောရတဘာမင်္ဂလာရကနုတဘာတို့ဒါတို့အိတ်ရောဟာကြတော့ပြူပြဲဝူဝဲနဲ့လောက်တာဟုတ်ပါတော့ဆိုတော့ကိုရေးကျော်နဲ့ဒေါက်တာရေးကျော်နဲ့ကိုနိုင်အဲ့ဒါနဲ့ငါဒါလေးပြောလိုက်ဧကောနိသိန်တော်ကောဝနိဒာယီတရားနာနေစင်မတရားဝငိုက်ဧကောတယောက်ကအင်ကုလိယဘူမိဋ္ဌံဋ္ဌံတော့မြေကြီးကိုလက်နဲ့ချက်နေတယ်ဧကောရုခံစာလင်တော့နိတိတိတယောက်ကတိရကတိပိမြက်မြက်ကလေးကိုလှုပ်နေတယ်ဧကောတယောက်သောပုဂ္ဂိုလ်ဒီအာကံသောအုံသောကံသောကောင်းကင်ကိုကြည်တယောက်ကတက်ကိဆံဧကောတက်ကိဆံဓမ္မသူနဲ့တယောက်ကတေပုံနှံ900အဲဒီခုနကတုန်းကဘဝ900ကာလပတ်လုံးငကားဖြစ်ခဲ့တာဖြစ်ချင်းကြောင့်အိတ်ငိုက်တယ်တဲ့တခါလေးပြောလိုက်မယ်ဗမာပြည်မှာငကားတိုက်ကလာတဲ့သူတွေတကယ်တော့မပူးတော့ငကားဆိုရင်အဲ့ရပါအဲ့ရမှာဖះရပါလေပင်စ
ပိစဇာတိတတာနီအယူတွေဗမာပြည်ကအယူတွေဖမ်းတယ်ဟဲ့ယူလို့ရှိရင်လည်းဟိုနေရွာသားကြီးရောက်ယူဟိုခိုးမရောက်ဒီမရောက်ဆေးလို့ထမင်းလုံးအောင်ယူဆန်နေဈေးကြီးတယ်အယူတွေရဲ့တခါတည်းပြောလိုက်မယူရင်ဆန်လုံးအောင်ယူဘာတယ်လဲပြီးသွားပြီသူဖမ်းလို့လည်းမရဆေးလို့မရတခါတည်းရွာသားကြီးအောင်ဘာတယ်လဲလက်မရအောင်ယူကြောင်တော်တော်လာမလုံးနဲ့မလေးသမီးရနဂါနဂါဆိုရင်ဘာလုပ်ရမှာတယ်လဲအိမ်ငယ်ရမှာဓမ္မပဒထက်ကရာသူအားတဲ့အနန္တာတဲ့ဘဝ900ကာလပါလို့နဂါဖြစ်ကြတော့နဂါတွေရအိမ်ငယ်လို့ငိုက်တာတဲ့နဂါရေနဲ့လည်းမလုံးအောင်လက်လည်းမတုံဘူးတူလည်းလွန့်လည်းမလုံးဘူးအိမ်ရမှာနဂါဘဝမှာ900ဖြစ်ကြလို့ဘာလုပ်တာလဲအိမ်ငိုက်တာနောက်တစ်ယောက်ကတော့တီကောင်ဘဝ900ဖြစ်ကြလို့မြေကြီးကိုချစ်တာနောက်တစ်ယောက်ကမြောက်ဖြစ်ကြလို့သိရွယ်ကလေးကိုခိုင်းတာနောက်တစ်ယောက်ကဘေးရင်ဆရာဖြစ်ခဲ့လို့ကောင်းငင်မောကြည့်တာအစောဆုံးနောက်ဆုံးတစ်ယောက်ကတော့ဝေဒာကျမ်းနေသင်ခဲ့ပြီးတော့ပညာရှိဖြစ်လို့တရားနာတာသူကတော့သောတာပန်တည်သွားတယ်အနန္တာတဲ့အဲ့တော့အနန္တာရှောက်တယ်မြတ်စွာဘုရားရဲ့ဘုရားရှင်ရဲ့တရားများဒီလိုနာလိုက်ရင်လေအဋ္ဌိမိန်ဆန်အာယစအရှင်မြတ်တရားကိုနာလိုက်ရင်ယိုးရင်းချင်းစီတည်ပြီးတော့အရသာရှိတယ်ဓမ္မပိတိဖြစ်တယ်သူတို့ဘာလို့အိမ်ငိုက်တာလဲတဲ့အနန္တာတဲ့တရားကိုလူတိုင်းမကြိုက်ဘူးတဲ့ဘာလဲလဲဟိုပြီးနေပြီးခဲ့တဲ့အကယ်ဒမီပြီးဝင်တဲ့ဒမီတရီတရားဝင်တဲ့လူဘလောက်များမထင်လဲဘယ်သူကပုံများမလဲဟာတို့တရားဝင်လူများတယ်ဗျဥစဉ်ပြောရစမ်းပါပြန်ကြစေးလေးမိခွက်စေးလေးပြန်ကြစေးလေးဟိုနေ့မှာဘာလဲဥစဉ်ဘာစေးဥစဉ်ဒီဟိုနေ့လေဟုတ်ပါဘူးဟိုဘာလဲဟိုအနေပြီးတော့မှာလေကန္နမကန္နမမိခွက်စေးလေးမှာကန္နမစေးလေးအဲ့မှာကန္နမစေးလေးပြန်ကြစေးလေးပြန်ကြစေးလေးဆိုတော့အဲ့တော့ဆင်းရဲတယ်ဆိုပြီးတော့ဖုန်းတော်ကြီးတွေပဲ့နေကွာငါတယောက်တည်းပဲပဲ့သွားတယ်ရှင်မရတော့တချို့ဘုန်းကြီးတွေမလိုက်ဘူးတဲ့ပြန်ကြစေးပါဆိုတော့နမေရလို့ကန္နမပြန်ကြစေးဆိုပြီးတော့ငါလိုက်မယ်ကွာလို့ကဲသူကလေငါဟိုတယ်ကိုထားဟိုတယ်ဆွန်းနေအဲ့လိုမကန့်နေလို့ဈေးထဲလာခဲ့မယ်ဈေးထဲကတဲ့အိမ်ကခင်းညင်သေးတို့နင်တို့ထမင်းရင်နဲ့ဖတ်ခင်းကိုစားမယ်လို့အဲ့လိုလုပ်လိုက်တာအဲ့အေးပြန်ကြစေးလေးတပီလိုအကယ်ဒမီပေးဝဲတယောက်မှမသွားဘူးနေပြီးတော့မှကြည်လည်းမကြည်ဘူးတဲ့ဘုကောကိုချစ်တယ်ပေးသက်6000အဲ့ဒီပြန်ကြစည်းလေးကသိန်း118သိန်းလှူလိုက်တယ်။ဘာဆိုင်ရလို့ပြောတာမဟုတ်ဘူးနော်။သူတို့လေဘလောက်ချက်သွားတယ်ဆိုတော့အန်ဟောစရာကောင်းတယ်။နေပြီးတော့တရားဝေကြီးအဲ့ဒီစည်းလေးကဂန္ဓမဂန္ဓမဆိုတဲ့ပြန်ကြစည်းဒီနေ့ချိန်လေငါလေးနင်တို့ထမင်းကြိုင်တွေရဲ့ထမင်းကိုဟင်းကိုပဲစားပါမယ်။ဟိုတယ်တွေမမှန်နဲ့လို့အဲ့ဒါအဲ့စီအယုံကြွသွားပြီ။စည်းထဲမှာလည်းဆွန်စားလိုက်စည်းပြောချင်တဲ့သဘောကဓမီစီတို့ကဘဝသမားလေးတွေပါ။ဓမီစီတို့မှအဲ့လို9ချက်30နဲ့စုစည်းတာ။ဟုတ်ပြီနော်။အဲ့ခါကျတော့အကယ်ဒမီပေးဝဲတဲ့ဟောဗျာဟောဗျာတို့တက်လို့ရှိတယ်နဂတရားတွေကြည်မြောက်တွေတီကောင်တွေနဂါးတွေအဲ့ဒီကလာကြတာဟုတ်ပြီနော်အနန္တရတဲ့ဗုဒ္ဓောတိဝါဓမ္မောတိဝါသံဃောတိဝါပဒံဖယားတရားသံဃာဆိုတဲ့အသံလေးဟိုတော်မှာကြားခဲ့လို့ရှင်ကြားရခဲ့ဘူးအနေကေသူပြီးကပ္ပကောတိသတ္တသတေသူကဘာတွေသိမ်းမလုံးဖြစ်နေဘူးတော့မကြောက်တဲ့ပုံကဘာတရားဟောကိုနားလည်းမရောက်ဘူးပြီးသွားပြီပြီးသွားပြီအဲ့တော့မြတ်စွာဘုရားဘာဟောလိုက်လဲနတိလာပြီရာဂသမောအကိခြေသားတို့တဲ့ရာဂမီးတွေလောင်နေတဲ့အချိန်လောဘမီးတွေလောင်နေတဲ့အချိန်ဒေါသမီးတွေလောင်နေတဲ့အချိန်မောဟမီးတွေလောင်နေတဲ့အချိန်တဏှာနဲ့မြစ်ကြီးစီးနေတဲ့အချိန်ဘာတရားမှမနာဘူးတဲ့ There's no fire like lust.No grip likes hate. No net delusion. No river craving. ဒါပြင်ဒီနေ့ကိုနိုင်နဲ့ပတ်သက်ပြီးမြစ်တခုရဲ့တန်တာရင်မြစ်သည်တဏှာလို့လည်းရတယ်။ဇာတိတို့လည်းရတယ်။ဇာတိတခုဆုံးသွားပြီးယောက်ျားရဲ့ဒီတရားရောက်တဲ့ဘဝရောက်ရဘဝနာပြီးတော့အဲ့ဒီဇာတိဆိုတဲ့မြစ်ကြီးကိုရက်ဆိုင်သွားအောင်မစည်းဆင်းအောင်နိဗ္ဗာန်ထိအောင်ဝင်သွားအောင်လုပ်ပါတော့လို့ဒါပဲ။ဟုတ်တယ်လေ။ဇာတိမြစ်ကြီးဘာလို့စီးနေလဲ။အဲ့ဒီစီးတာရည်သည်ဒီနေ့တရားကိုရောက်ရဘဝဘုံဌာဏကစေရတရားဝယ်ရအများကြီးနှစ်ပေါင်း20ကျော်လိုက်ရလိုက်လံပြီးတော့ရိုက်ကူးပေးပြီးတော့ကဘာအနှံ့မြန်မာအနှံ့တရားတွေဖြန့်အောင်လုပ်ပေးတဲ့ဓမ္မနရီပိုင်ရှင်ဦးနိုင်အတွက်တရားမြစ်တစင်းဤဒန္တာကြီးဆိုတဲ့တရားစကားလေးကိုသူရောက်ရပုံဘဝနာကြပြီးဘာလဲမြစ်တီတနာပဲနတ်တီဘာလဲနတ်တီသမောမတူဘူးဘာလဲတနာနဲ့တူတဲ့မြစ်မရှိဘူးတနာကြီးတနာကိုမြစ်လို့ခေါ်တာလေအဲ့ဒီမြစ်ကတဏ္ဍာကြီးကသူကလူဖြစ်စေတယ်၊နတ်ဖြစ်စေတယ်၊ဇာတိတွေကိုဖြစ်စေတယ်၊ဒုက္ခတွေကိုဖြစ်စေတယ်ပြီ။အဲ့ဒီဒုက္ခကိုဒီနေ့ဒီတရားနဲ့ရက်ဆိုင်အောင်။အဲ့ဒီအိုရင်းနာရင်သိရင်ဆိုတဲ့ဇာတိတွေသမုဒယသစ္စာ။ဇာတိဇရာပြာတိမရဏသမုဒယသစ္စာ။အဲ့ဒီဇာတိဆိုတဲ့ဟာကိုစီးဆင်းအောင်တုတ်တဲ့တဏ္ဍာမြစ်ကသမုဒယသစ္စာ။ဒီသစ္စာနှစ်ပါးချုပ်ငင်းရကနိဗ္ဗာန်။
ဒီဟာကိုရောက်ချောက်ဖြစ်တဲ့မေခင်ရှေ့အကျင့်မြတ်ကိုကျင့်သုံးနိုင်ကြ၍တဏှာရီဟုသောမြစ်ဇာတိရီသောမြစ်တွေဒဏ္ဍာယီသည်ဏိဂုံးကံပတ်အဆုံးတတ်ပါစေတော့တည်း။ကဲရှင်ဖုရား